ဒီနေ့စက်တင်ဘာလ22ရက်လွန်ခဲ့တဲ့ဘက်ကဗာစိတ်နော်အရူပဝဆရာစိတ်အထီအောင်လေ့လာပြီနော်အဲ့တော့ပထမဆုံးကအကုသိုလ်စိတ်နော်အကုသိုလ်စိတ်ပြီးတော့ဗာတော့အဟိတ်စိတ်အဟိတ်စိတ်ပြီးတော့ကာမဝဆရာတောဘနာစိတ်အဲ့ဒါပြီးတော့ရူပဝဆရာစိတ်အဲ့ဒါပြီးတော့အရူပဝဆရာစိတ်အဲ့ဒီအရူပဝဆရာစိတ်တိုင်အောင်စိတ်ပေါင်းဘယ်လောက်ရှိခဲ့လဲ90အရူပဝဆရာစိတ်တိုင်အောင်87ရှိခဲ့နော်အဲ့ဒီ87ကိုဘာလို့ခေါ်လဲလောကီစိတ်လို့ခေါ်တယ်ဟမ်87ရှိခဲ့89ကအလုံးမှာ89ဖြစ်မှာနော်အဲ့ဒီ87ကို87ကိုလောကီစိတ်လို့ခေါ်တယ်နောက်ခါမှာလောကီစိတ်87လို့ပြောရင်အစကနေပြီးတော့အရူပဝဆရာကုံအထီးလို့ဒီလိုမှတ်ရမှာနော်အဲ့ဒီလောကီစိတ်ထဲမှာရူပဝဆရာစိတ်ဆိုရင်ဒါ higher consciousness ပေါ့ဟုတ်လားတာမင်ညာပုဂ္ဂိုလ်တွေမရဘူးဇန်ရတဲ့ပုဂ္ဂိုလ်မှရနော်အရူပဝဆရာစိတ်ကြတော့ဒါပြီးတော့တခါမြင့်သွားပြန်အခုဒီနေ့လေ့လာမှာကလောကုတ္တရာစိတ်တဲ့နော်လောကုတ္တရာစိတ်ကတော့အရူပဝဆရာစိတ်တဲ့မြင့်သွားပြီနော်ကောင်းပြီအဲ့တော့ဘာကြောင့်ဒီစိတ်တွေကိုလောကုတ္တရာစိတ်လို့ခေါ်တယ်လဲဒါပထမနားလည်ရမယ်လောကုတ္တရဆိုတဲ့စကားလုံးမှာလောကနဲ့ဥတ္တရနဲ့တွဲထားနော်အိုးအောင်မှာရှိတယ်လောကဆိုတာဘာလဲလောကဆိုလောကပေါ့နော်ဥတ္တရဆိုတာဘာလဲဆိုရင်လွန်မြောက်တာကျော်လွန်တာ transcend အဲ့တော့ဒီနေရာမှာလောကဆိုတာဘာလဲအတိအကျပြောစမ်းပါလို့ဆိုရင်ဘာလဲတော့ဥပါဒာနဲ့ခန္ဓာဟုဆိုအပ်တော့လောကလောကဆိုတာဥပါဒံနဲ့ခန္ဓာ၅ပါးကိုဆိုလိုတယ်တဲ့နော်ဥပါဒံနဲ့ခန္ဓာ၅ပါးဆိုတာတဏှာဒိဋ္ဌိနဲ့ဆွဲလန်းလို့ရာခေါင်းနဲ့ဟာမှန်သမျှဥပါဒံနဲ့ခန္ဓာလို့ခေါ်တယ်ရှင်းရှင်းကတော့မြင်နေသမျှတွေ့ကြုံနေသမျှအာလောဟာပါလေဥပါဒံနဲ့ခန္ဓာနော်အဲ့ဒီဥပါဒံနဲ့ခန္ဓာ၅ပါးကိုဘာလို့ခေါ်လဲလောကလို့ဒီနေရာမှာခေါ်တယ်ခန္ဓာ၅ပါးဆိုတာကတော့ဗာလေရူပခန္ဓာဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတော့ခန္ဓာ၅ပါးပေါ့နော်အခုတ attva တွေလူ attva တွေဆိုရင်ဒီခန္ဓာ၅ပါးအစုအဝေးပဲနော်တိရစ္ဆာန်တွေခန္ဓာ၅ပါးအစုအဝေးပဲနတ်တွေခန္ဓာ၅ပါးအစုအဝေးပဲရူပဝဆရာမြမာတွေခန္ဓာ၅ပါးအစုအဝေးပဲနော်အရူပဝဆရာမြမာဆိုတော့ခန္ဓာတစ်ပါးပြုတ်သွားတယ်ရူပခန္ဓာမပါတော့ဘူးဟုတ်ပါတော့အဲ့ဒီဥပါဒံနဲ့ခန္ဓာလို့ခန္ဓာတွေကိုဒီနေရာမှာလောကလို့ခေါ်တယ်အဲ့ဒီလောကကလွန်မြောက်သွားတဲ့တရားမျိုးကိုလောကဥတ္တရနော်လောကုတ္တရာတရားလို့လွန်မြောက်သွားတယ်ဆိုတာဘာလဲဆိုတော့ဒီတဏှာဒိဋ္ဌိရဲ့အာယုံပြုရနေပယ်ကနေပြီးတော့လွတ်သွားတာတဏှာဒိဋ္ဌိကသူ့ကိုအာယုံမပြုနိုင်တော့တာဒါကိုပဲလွန်မြောက်သွားတယ်လို့သုံးတယ်နော်လောကထဲမှာကြာရောက်နေသေးရင်တဏှာဒိဋ္ဌိနဲ့ဆွဲလန်းလို့ရနော်လိုချင်လို့ရတယ်အမှားဆွဲလန်းလို့ရလောကုတ္တရာဖြစ်သွားပြီဟဲ့ဆိုရင်တဏှာနဲ့လည်းပဲဆွဲလန်းလို့မရဘူးဒိဋ္ဌိနဲ့လည်းဆွဲလန်းလို့မရအဲ့ဒီတဏှာဒိဋ္ဌိတွေရဲ့အာယုံနယ်ပယ်ကနေပြီးတော့လွတ်မြောက်သွားတာကိုပဲလွန်မြောက်သွားတယ်လို့မှတ်သုံးတယ်နော်ဒါကြောင့်မို့ဥပါဒံနဲ့ခန္ဓာဥစ္စာတော့လောကမှာလွတ်မြောက်တဲ့တရားလွန်မြောက်တဲ့တရားကိုလောကုတ္တရာအဲ့ဒီမှာလည်းပဲလောကုတ္တရာကမဲ့ရယ်ဖူရယ်နိဗ္ဗာန်ရယ်လို့အကျဉ်းချုပ်အပြင်၃မျိုးရှိအကျဉ်းအပြင်မဲ့၄ပါးဖူ၄ပါးနိဗ္ဗာန်၉ပါးနော်လောကုတ္တရာတရား9ပါးဆိုတာကြားဘူးရလိမ့်မယ်ဘုရားရှိခိုးတွေပါတယ်မပါတယ်နော်လူကြီးတွေကတော့သိတယ်လောကုတ္တရာတရား9ပါးဆိုတာမဲ့4ပါးဖူ4ပါးနေပါနော်မဲ့ကိုဘာကြောင့်လောကုတ္တရာလို့ခေါ်တယ်လဲဆိုတော့လွန်မြောက်ဆဲဖြစ်လို့ present tense နော်မဲ့ကအဲ့ဒီလောကမှာလွန်မြောက်တုံးလွန်မြောက်ဆဲဖူဆိုတာကျတော့လွန်မြောက်ပြီးသွားပြီအတိတ်ဖြစ်သွားပြီအဲ့လိုကွာတယ်မဲ့နဲ့ဖူနဲ့မဲ့လည်းလွန်မြောက်တာပဲဖူလည်းလွန်မြောက်တာပဲမဲ့ကတော့ကိုလွန်မြောက်ဆဲဖူကတော့လွန်မြောက်ပြီးအဲ့လိုနိဗ္ဗာန်ကတော့ပါတယ်နော်နိဗ္ဗာန်ရောမဲ့ရောဖူရောသုံးမျိုးကိုတနည်းအားဖြင့်လောကုတ္တရာလို့ခေါ်တာကဘာလဲဆိုတော့ဥပါဒံနဲ့ခန္ဓာဥစ္စာတော့လောကတက်လွန်ကင်းမြင့်မြတ်တဲ့တရားဒါကတော့ခုနလိုကြောလွန်နေပါတယ်မဟုတ်တော့ဘူးမြင့်မြတ်တယ်ပို့ပြီးတော့တာသွားတဲ့တရားလို့ဆိုလို့လောကတက်တာသွားတဲ့တရားကိုလောကုတ္တရာအဲ့ဒီကြတော့မဲ့လည်းလောကတက်တာတယ်ဖို့လေလောကရတာနိဗ္ဗာန်လေလောကရတာနော်အဲ့ဒီလိုဒါကြောင့်မို့လောကုတ္တရာတရားလို့ပြောလိုက်ရင်မဲ့ဖို့နိဗ္ဗာန်ဓာတ်ကိုဆိုလို့တယ်သို့တော့ဒီနေ့လေ့လာမှာကတော့ဗာလေ
လောကုတ္တရာစိတ်နော်လောကုတ္တရာစိတ်ဖြစ်တဲ့အတွက်ကြောင့်မို့မက်ဖို့ဒီနှစ်ခုကိုပဲလေ့လာမက်စိတ်ဖို့စိတ်ကိုလေ့လာနိဗ္ဗာန်ဒီမှာမလေ့လာသေးဘူးနော်နိဗ္ဗာန်ကိုသတ္တမအပိုင်းနော်ဖုံးကြမှာလားပြောလိုက်ကောင်းပြီအဲ့တော့လောကုတ္တရာစိတ်၈ပါးရှိတဲ့အနေမှာမက်စိတ်၄ပါးတဲ့နော်ဖို့စိတ်၄ပါးတဲ့အဲ့ဒီမက်စိတ်၄ပါးကိုလောကုတ္တရာကုသိုလ်စိတ်ဒီလိုခေါ်ရဖိုးစိတ်၄ပါးကိုလောကုတ္တရာဝိပဿနာเนาะအဲလောကုတ္တရာကုသိုလ်လို့ပြောလိုက်ရင်မက်စိတ်လို့ပြောတာနဲ့အတူတူပဲလောကုတ္တရာဖိုးအဲလောကုတ္တရာဝိပဿနာလို့ပြောလိုက်ရင်ဖိုးစိတ်လို့ပြောတာနဲ့အတူတူပဲကောင်းပြီမက်စိတ်၄ပါးကဘာလဲတော့တောတာပတ္တိမက်စိတ်နော်နံပါတ်၂ကဘာလို့တကတာဂါမိမက်စိတ်နံပါတ်၃ကအနာဂါမိမက်စိတ်နံပါတ်၄ကအရဟတမက်စေဒါမက်စေ၄ပါးဒီမက်စေ၄ပါးကဘယ်လိုခံမပေါ်တာတော့တဲ့နော်ဆိုတော့ကိုဒီမက်စေ၄ပါးကိုရဖို့ရန်ဘာကိုအားထုတ်ရမလဲဝိပဿနာတရားကိုအားထုတ်ရဝိပဿနာတရားမပါဘဲနဲ့မက်စေဖို့စိတ်မပေါ်နိုင်ဘူးနော်ဝိပဿနာတရားကိုအားထုတ်ရဝိပဿနာတရားကိုအားထုတ်လို့ဝိပဿနာမှာဉာဏ်အဆင့်ဆင့်ရှိတယ်နော်ဉာဏ်စဉ်လို့ခေါ်ရဉာဏ်အဆင့်ဆင့်ရှိတယ်။ဆိုတော့တရားထုတ်တဲ့ပုဂ္ဂိုလ်ကတဖြည်းဖြည်းနဲ့ဉာဏ်တစင်ပြီးတစင်သူတက်သွားမှာပေါ့။ဟုတ်လားပထမယုတ်တဏ္ဍ꿰သွားမယ်။နောက်ဆိုရင်ဟိုအကြောင်းအကျိုးဆက်ဆက်ဒါနလည်းသွားမယ်။အဲ့ဒီနောက်ကျတော့ဟိုအနိစ္စဒုက္ခအနတ္တမြင်မယ်။အဲ့ဒီနောက်ကျတော့ဖြစ်တာပြက်တာကိုသိသိချာချာမြင်မယ်။အဲ့ဒီနောက်ကျတော့ပြက်တာမြင်မယ်စသဖြင့်သွားရင်နော်။ဒီလိုအဆင့်တက်သွားပြီဆိုတော့တက်သွားပြီလို့ဒီဝိပဿနာရဲ့အထွတ်အထိပ်ရောက်ပြီးတဲ့နောက်မှာဒီ message ဆိုတာပေါ်လာနော်အမှန်တော့ message ဟာဝိပဿနာရဲ့ထိတ်မှနေတယ်ဝိပဿနာထဲမှာ message မပါဝိပဿနာရဲ့အပြင်ဘက်ဝိပဿနာရဲ့အပေါ်ကနေတယ်ပေါ့အေးအဲ့လိုဝိပဿနာအားထုတ်လို့အောင်မြင်သွားပြီဆိုတဲ့ဒီနေ့မှာ message ဆိုတာပေါ်လာအဲ့ဒီ message ဟာဝိပဿနာစိတ်ခဏလေးနောက်ကဇက်တိုက်ဖြစ်တာနော်ဈာမဘာမှထားနေတော့တာမဟုတ်ဘူးဝိပဿနာဆိုတာဝိပဿနာအထုတ်တဲ့အခါကျတော့ကိုဟိုကာမဝဆရာကုသိုလ်ကာမစာသောမနစိတ်ကကုသိုလ်စိတ်တွေဖြစ်နေတာဒီကုသိုလ်စိတ်တွေတစ်ခုပြီးတစ်ခုဖြစ်နေတယ်အဲ့ဒီကုသိုလ်စိတ်တွေဖြစ်အပြီးမှာ message ဆိုတာပေါ်လာအဲ့ဒီ message ကနိဗ္ဗာန်ကိုအာရုံပြုတယ်နော်ဒီဝိပဿနာကဟိုလောကလောကီတရားကိုအာရုံပြုတယ်နော်ဝိပဿနာကယုံနံဆိုတဲ့လောကီတရားကိုအာရုံပြုရတယ်။ဘာလို့ဆိုဝိပဿနာကအနိစ္စဒုက္ခအနတ္တရှုတာ။အဖြစ်ပြင်းမြင်အောင်ရှုတာဆိုလောကီတရားသာရှုလို့ရတယ်။နောက်ကုတ္တရာတရားရှုလို့မရဘူး။အဲမက်ဆေ့ကြတော့ကိုသူနိဗ္ဗာန်ကိုအာရုံပြုတာ။လောကီတရားကိုမဟုတ်တော့ဘူး။လောကုတ္တရာတရားကိုအာရုံပြုတာ။အဲ့ဒီမက်ဆေ့ဖြစ်တဲ့အချိန်အခိုက်တန့်လေးကဘယ်လောက်ကြာလဲ။စိတ်တခဏတစ်ချက်ခံပဲကြာတယ်တဲ့။ဆိုတော့တဆက်ကရဲ့အပုံတန်းပုံပုံတပုံတွန်ကြာစီမှကြာနော်ဘာကြောင့်လို့ဆိုတော့ဒီမျက်စိတမိတ်ရှေ့တပြက်တို့မို့လက်ဖြစ်တစ်ွဲ့အတွင်းမှာစိတ်ကောင်းကကတိနဲ့စီပြီးတော့ဖြစ်သွားနေတယ်လည်းဖြစ်နေချုံနေတယ်အေးဒါကြောင့်မို့မက်ဆေ့ဟာအဲ့ဒီထဲကခဏလေးတစ်ချက်ပဲဖြစ်တယ်ဒါမှလို့ तू ကတိတ်ပြီးတော့တတ်တိထက်တဲ့စိတ်ဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီစိတ်ဖြစ်တယ်နဲ့တပြိုင်နဲ့အဲ့ဒီစိတ်ကဘယ်ဟုအောင်ပြုလဲနိဗ္ဗာန်ဒုက္ခကတိခြုံငင်းရဖြစ်တဲ့နိဗ္ဗာန်ကိုအာယုံပြုတယ်အဲ့ဒီအာယုံပြုတာနဲ့တပြိုင်နက်ဖယ် तू ကဘာကိစ္စဆောင်ရွက်တယ်လဲဆိုတော့ကိလေသာတွေကိုပယ်တဲ့ကိစ္စကိုဆောင်ရွက်တယ်စဉ်းစားပြောရင်ကိလေသာတွေကို तू ပယ်တယ်အဲ့ဒီမက်ကပယ်ရတဲ့ကိလေသာဟာဘယ်တော့မှဒီပုဂ္ဂိုလ်တဏ္ဍာမပြန်မပေါ်တော့အပြီးသက်ပယ်တာပယ်နည်းအမျိုးမျိုးရှိတယ်တခဏပယ်တာရှိတယ်အတန်ကြာပယ်တာရှိတယ်အပြီးသက်ပယ်တာရှိတယ်နော်တခဏပဲတယ်ဆိုတာဘုရားရှိခိုးနေချိန်မှာတခြားအကုသိုလ်မရှိဘူးကုသိုလ်စိတ်တွေကဝင်နေလားတရားထိုင်နေတယ်ဆိုတော့တခြားအကုသိုလ်စိတ်မရှိဘူးကုသိုလ်စိတ်ရှိကုသိုလ်စိတ်နဲ့အစာထိုးပြီးတော့အကုသိုလ်စိတ်ကိုပယ်ထားတာဒါတဒင်ကပဟံလို့သုံးတယ်နော်တဒင်ကဆိုသကလုံးတော့ကြားဝရတာမဟုတ်လားတဒင်ကတော့ကြားဝမှာပါနော်ဟိုတဒင်ကရဲ့အတိပယ်ကတော့ထိုးထူကုသိုလ်အင်္ဂါဖြင့်နော်အကုသိုလ်ကိုပယ်တယ်လို့ဆိုလို့ဒါလူနားလေစကားမဟုတ်ဘူးအဲ့တော့ရှင်းရှင်းကတော့ခဏပယ်တာနော်တခဏမျှပယ်တာသုံးဖို့အင်္ဂလိပ်လိုပြောရင် substitute လုပ်ပြီးတော့ပယ်တာအစားထိုးပြီးတော့ပယ်တာကိုတင်ကလုပ်ပါလဲဘုရားရှိခိုးတဲ့အခါမျိုးမှာကိလေသာမရှိတော့တာနော်
ပြားထိုင်တဲ့ကမှာကိလေသာမလာတာသို့တော့အကြောင်းပေါ်လာရင်ဒီကိလေသာပြန်မပေါ်ပေဘူးလားပေါ်တာပေါ့နော်တရားထိုင်ရမယ်ဆိုတော့လူတယောက်ကပြီးနာနေပြီးတော့အတန်ပဏလှုပ်လိုက်တဲ့ဆိုစိတ်ကဒေါသထွက်လာရင်ဟောအကုသိုလ်ပေါ်လာကိလေသာပေါ်လာနော်တခုခုလူကျင်တာလေးဖြစ်စိတ်ထဲကစဉ်းစားမိတယ်ဆိုရင်အကုသိုလ်ပေါ်လာအေးအဲ့ဒါကြောင့်မို့အဲ့ဒီဒတင်ကနဲ့ပယ်တယ်ဆိုတာကတော့ခဏလေးသာပယ်တယ်ဟုတ်ဇံနဲ့ဇံရတဲ့အခါကျတော့ဒီဇံကလည်းကိလေသာတွေကိုပယ်ထားနိုင်တယ်။အဲ့ဒီဇံနဲ့ပယ်တဲ့ကိလေသာကျတော့သူ့ကိုပါဠိလိုဝိခံဗနပဟံလို့ခေါ်တယ်။သူကလည်းနဲ့ပိုးပြီးတော့ကြာခွာထားတယ်လို့ဆိုလို့။မှော်ရေထဲမှာမှော်ရေရှိတော့အဲ့ဒီမှော်ရေကျွဲကြီးတိုးသွားတယ်ဆိုတော့ဆိုမှော်ရေကကျဲသွားပြီးတော့တော်နဲ့ပြန်မရှိဘူးဒီမှော်ရေဟုတ်တယ်မလား။ဖြည်းဖြည်းချင်းမှပြန်စီတာမျိုးလို့ဇံနဲ့ပယ်ထားတဲ့ကိလေသာကျတော့ချက်ချင်းပြန်မလာဘူး။ဖြည်းဖြည်းချင်းမှသူပြန်လာလာတော့လာမှာပဲ။ဘာလို့ဆို तू ကလည်းအမြင်အရင်နဲ့တကွာအပြစ်တပ်ပယ်တာမဟုတ်သေးလို့။ဒါကြောင့်မို့ဇံရပြီးဇံရှော့တယ်ဆိုရင်ရှိတော့။နော်။ဇံတို့အပင်ကြီးတို့ရလို့ကောင်းကင်ပြန်နေပြီးတဲ့နောက်မှဇံရှော့ပြီးတော့ဖြစ်နေတာဖြစ်နေတယ်။ဟုတ်ကလား။အဲမက်နဲ့ပယ်တာကျတော့သမုတ်စီဒလို့ခေါ်တယ်။သမုတ်စီဒဆိုဒီအကျင်းမဲ့ဖြတ်ပြလိုက်တာ။နော်အဲ့ဒီမင်းနဲ့ပဲလေးတဲ့ကိကတာတော့ဒီပုဂ္ဂိုလ်တန်တော်ကဘယ်တော့မှပြန်မဖြစ်တော့အဲ့ဒါတော့တတ်တည်ရှိတဲ့ message ဒီ message ဖြစ်လိုက်တဲ့တပိုင်းနဲ့ဒီပုဂ္ဂိုလ်ဟာပုထုဇဉ်မဟုတ်တော့ဘူးဒါဖြစ်သွားပြီလေအရိယာပုဂ္ဂိုလ်ဖြစ်သွားပြီအဲ့တော့အရိယာပုဂ္ဂိုလ်ဆိုရင်အဲ့ဒီ message ဖြစ်ခုတဲ့ပုဂ္ဂိုလ်နော်သူ့တန်တော်မှာ message ဖြစ်ပြီးတဲ့ပုဂ္ဂိုလ်မှဒါအရိယာလို့ခေါ်ရဒီလိုမဖြစ်ဘူးသေးရင်ဒီပုဂ္ဂိုလ်ဟာအရိယာမဟုတ်ဘူးအဲအဲ့ဒီ message ကိုပထမဆုံးရတဲ့ message ကိုဘာလို့ခေါ်လဲဟောဒီမှာသောတာပတ္တိ message နော်အဲ့ဒီသောတာပတ္တိ message နောက်မှာရက်တိုက်လိုက်ပြီးတော့သောတာပတ္တိဖူစိတ်၂ချိန်တော်လောက်ကောင်း၃ချိန်တော်လောက်ကောင်းဖြစ်တာဒါစိတ်တဏှိယာမှာခေါ်တော့စိတ်အစဉ်ဟာဒီတိုင်းသွားတာနော်မက်ရတာနဲ့တပြန်နဲ့မက်နောက်ကဘာလိုက်တယ်လဲဖူစိတ်လိုက်ဖူစိတ်ဟာ၂ချိန်တော်လောက်ကောင်း၃ချိန်တော်လောက်ကောင်းဖြစ်တယ်ဒါပေဖို့စိတ်ကဘာကိစ္စလောက်တာမက်ကကိလေသာပယ်ပြီးဖို့ကဘာလောက်တာဖြတ်ပြီးတော့ငင်းအောင်လောက်တာဖြတ်ပြီးတော့ငင်းအောင်လောက်တယ်ဆိုတာဟိုလူတယောက်ကရိုက်ချလိုက်လို့ဆိုတော့ဟိုတခြားလူတယောက်လဲသွားပြီးတော့နောက်လူတယောက်ကလာပြီးတော့ထထောင်းနေထောင်းမြန်လာပေါ်လေဒီကောင်လုံးဝမထနိုင်အောင်အဲ့ဒီသဘောမျိုးနော်ဟိုကျန်းကမပြောတာကတော့မီးကိုတတ်လိုက်ပြီးတော့နောက်ပူပြီးတော့တေးရအောင်ရေနဲ့ထလုံးတာမျိုးလို့ဒါကြောင့်မို့သမန်ကြီးတဲ့ဘောကြီးတဲ့ကိစ္စကိုဖူကဆောင်ရွက်မက်ကအပြည့်တက်လိုက်ပြီးနှင်းလိုက်ပြီးနော်ကိလေသာမျိုးနှင်းလိုက်ပြီးနှင်းပြန်တော့မင်းနောက်ထပ်မပေါ်နိုင်အောင်ဟဲ့ဆိုပြီးတော့ဖူရတာဆက်ပြီးတော့တတ်တယ်အဲ့ဒီလိုဖူစိတ်ဖြစ်သွားပြီးတဲ့နောက်ကြတော့ဒီပုဂ္ဂိုလ်ဟာပထမအဆင့်ဆိုရင်သောတာပန်ဖြစ်သွားတယ်နော်သူလည်းအရိယာပုဂ္ဂိုလ်ဟုတ်ပြီလားအဲသောတာပန်ဖြစ်ပြီးတဲ့နောက်ဆက်ပြီးတော့တခါဆက်ပြီးတော့ဖြစ်ဖြစ်ပေါ့လေဟုတ်လားကာလာချားယူဖြစ်စီတရားဆက်အားထုတ်မှာဆိုတော့တရားဆက်ပြီးတော့အားထုတ်တဲ့ခါကျတော့ကိုဝိပဿနာပဲဆက်အားထုတ်ရအောင်ဝိပဿနာအားထုတ်လို့တခါခုနလိုအစဉ်စဉ်ဝိပဿနာဉာဏ်တက်တော့ရအောင်မြင်မြန်ပြီးဆိုပါတော့ဆိုတော့နောက်ထပ် message တစ်ခုပေါ်ပြန်နော်အဲ့ဒီနောက်ထပ် message တစ်ခုနောက်ကတခါဖူစိတ်နှစ်ချိန်သုံးချိန်တခါဆက်တက်ဖြစ်ပြန်အဲ့ဒီလိုဖြစ်လိုက်တဲ့ခါကျတော့သူဟာတက္ကဒါကံပုဂ္ဂိုလ်ဖြစ်သွားတယ်သူစိတ်ကိုတက္ကဒါဂာမိ message ဒုတိယစိတ်နော်တက္ကဒါဂာမိ message တခါဒီလိုပဲထပ်ပြီးအထုတ်ပြန်ပြီးဆေးဆက်ပြီးတော့တက်ချင်လို့နော်အောင်မြင်ပြီးတတိယ message ပေါ်တယ်တတိယ message နောက်ကတတိယဖူစိတ်နှစ်ချိန်သုံးချိန်တခါဖြစ်ပြီအဲ့ဒီတတိယ message ကိုဘာလို့ခေါ်လဲအနာဂာမိ message နော်ဖူစိတ်ကိုအနာဂာမိဖူစိတ်တခါဆစ်ဆက်သွားအောင်မယ်အဆုံးတန်အောင်ရောက်အားထုတ်ပြန်အောင်မြင်သွားပြန်ပြီစတုထ message ပေါ်တယ်နော်အရဟတ္တ message အဲ့ဒီအရဟတ္တ message နောက်ကအရဟတ္တဖူစိတ်နှစ်ချိန်သုံးချိန်ဆက်တိုက်ဖြစ်အဲ့ဒီအရဟတ္တ message ရပြီးတဲ့နောက်ကျတော့ဒီပုဂ္ဂိုလ်ကိုဘာလို့ခေါ်ရတော့နော်ယဟန္တာလို့ခေါ်ရအဲ့တော့ယဟန္တာဆိုတာဒီမက်အဆင့်၄ဆင့်မှာအမြင့်ဆုံးအဆင့်ကိုရောက်ပြီးတဲ့ပုဂ္ဂိုလ်နော်အဲ့ဒီပုဂ္ဂိုလ်ကိုယဟန္တာအရဟတ္တ message အရဟတ္တဖူစိတ်သူတဏ္ဍာမှာဖြစ်ပြီးပါပြီအဲ့ဒီတော့ကောင်းပြီပထမစိတ်ပြန်သွားကြမယ်
သောတာပတ္တိမက်ဆေ့သောတာပတ္တိမက်ဆေ့နဲ့ဘာကိုပယ်တယ်လဲဘာကိလေသာတွေကိုပယ်တယ်လဲနော်ဒါအခုလည်းမှတ်ရှင်းလည်းမှတ်ကြတိမာကနဝမပိုင်းနောက်ဆုံးပိုင်းကျမှတွေ့နော်ဒီဒိဋ္ဌိနဲ့ဝိသိကိစ္စအဲ့ဒီတရားနှမျိုးကိုသောတာပတ္တိမက်ကအကျွင်းမဲ့ပယ်ဒိဋ္ဌိဆိုတာအယူမှားပေါ့နော်ငါစူရတန်းလားအကျိုးမရှိဘူးနော်အယုသေးပြုတာအကျိုးမရှိဘူးစသဖြင့်ဒီလိုယူဆတဲ့ပုံကိုယ်တွေပြီးတော့လောကကြီးမြဲတယ်လို့ယူဆတဲ့ပုံကိုယ်တွေသို့မဟုတ်လည်းလောကကြီးဟာတတ္တဝါတွေကသေပြီးပြီးတော့နောက်ထပ်မဖြစ်ဘူးလို့ယူဆတဲ့ပုံကိုယ်တွေဒါဒီလိုပုံကိုယ်တွေကိုဒိဋ္ဌိလို့မိစ္ဆာဒိဋ္ဌိလို့ခေါ်တယ်နော်အဲ့ဒီလိုယူတဲ့အယူကိုလည်းဒိဋ္ဌိအယူလို့ခေါ်တယ်အဲ့ဒီဒိဋ္ဌိနဲ့ဒုလောဒုလောယုံမှားတွေးတော်မှုဝိသိကိစ္စဒီနေရာမှာဒုလောဒုလောယုံမှားတွေးတော်မှုဟာဖယားတရားတန်ခါယန္တာသုံးပါးနဲ့ပတ်သက်တဲ့ယုံမှန်မှုပဋိစ္စသမုပ္ပါဒ်တရားတော်နဲ့ပတ်သက်တဲ့ယုံမှန်မှုနော်တစ္ဆာ၄ပါးနဲ့ပတ်သက်တဲ့ယုံမှန်မှုတိက္ခာ၃ပါးခေါ်တဲ့အချင်းတရားနဲ့ပတ်သက်ပြီးတော့ဖြစ်တဲ့ယုံမှန်မှုမျိုးကိုဆိုးလို့တယ်နော်တာမင်ညမောရကမောင်းတာလို့ဘယ်ဘက်ချိုးရမလဲညာဘက်ချိုးရမလဲမသိတဲ့ယုံမှန်မှုမျိုးကိုဆိုးလို့တာမဟုတ်ဘူးနော်စာသကားနဲ့ပြောမယ်ဆိုရင်ယဟန္တာဖြစ်ပြီးတဲ့ပုဂ္ဂိုလ်တော်မှသူကစာသိမ့်မတတ်ရင်အဲဒီဟာလုကောင်းလားမလုကောင်းလားမသိဘူးနော်အဲ့ဒါဟာဝိသိကိစ္စမဟုတ်ဘူးယဟန္တာဆိုတော့ဝိသိကိစ္စကင်းနေပြီအဲ့တော့ဝိသိကိစ္စဆိုတော့ဗာလေဖယားဆိုတာဟုတ်ကဲ့လားနော်ဖယားကတရားအလုံးပြည့်တယ်ဆိုတော့ဟုတ်မှာဟုတ်ကဲ့လားဒါမျိုးပေါ့လေဝိပဿနာရှုလို့ယုံ nant သဘောသိတယ်ဆိုတော့ဟုတ်မှာဟုတ်ကဲ့လားအဲ့ဒီလိုယုံမှားမှုမျိုးပေါ့နော်ပြီးတော့လည်းပဲအများကြီးရှိပါသေးတယ်ယုံမှားမှုတွေဟာငါနောက်ဘောကဖြစ်ကြတာဟုတ်မှာဟုတ်ကဲ့လေလားနော်ရှေးဘောကဖြစ်မှာဟုတ်မှာဟုတ်လဲစသဖြင့်ပေါ့အဲ့ဒီလိုယုံမှားမှုတွေအလုံးကင်းသွားတယ်တဲ့သောတာပတ္တိမက်ကိုရလိုက်။ဒါကြောင့်မို့သောတာပတ္တိမက်နဲ့ဘာတွေကိုပယ်တယ်လို့မေးရင်ဒိဋ္ဌိနဲ့ဝိသိကိစ္စဒီတရားနှမျိုးကိုပယ်တယ်ဒီတရားနှမျိုးကိုပယ်တဲ့အတွက်ကြောင့်မို့သောတာမှဖြစ်ပြီးတဲ့ပုဂ္ဂိုလ်မှာဘယ်တော့မှဒိဋ္ဌိနဲ့ဝိသိကိစ္စမဖြစ်တော့ဘူး။ဘုရားတရားတန်ခါနဲ့ပတ်သက်လို့ဘယ်တော့မှယုံမှားမှုမရှိတော့ဘူး။ဒါကြောင့်မို့ဘုရားတရားတန်ခါပေါ်မှာမတုံမလှုပ်ကြည့်ညိုခြင်းသရတရားနဲ့ပြည့်စုံတယ်လို့ဆိုရတယ်ဘယ်လိုလူမျိုးကလာပြီးတော့ချင်းချောက်လဲပဲမရတော့ဘူးမင်းတတ်မယ်နော်ဖယားကိုဖယားမဟုတ်ဘူးလို့ပြောတရားကိုတရားမဟုတ်ဘူးလို့ပြောဆိုအသေးစားခံမယ်ဟုတ်ပြီသူဒါကိုတော့မှမပြောတော့ဘူးသောတမန်ဖြစ်သွားပြီးတဲ့နောက်ဘာမတိလကိုမြဲမြဲကြီးသူထိန်းတော့တယ်သောတမန်ဖြစ်ပြီးငါးပါးတိလဘယ်တော့မှမဖောက်ဖြတ်တော့ဘူးလည်းမချိုးတော့ဘူးနောက်ဆုံးဒီဘွားကဒီလိုနောက်ဘွားလူပြန်ဖြစ်တယ်ထားပါတော့တဲ့ခလေးလေးဘွားမွေးလာပြီဆိုတော့သူတော့တော့ဘာမှတော့သိရင်မသိအောင်ပဲဒါပေမဲ့လို့တဲ့နော်ဒီသူ့အသက်တတ်မှုသူ့ဥစ္စာကုန်မှုသူမလုပ်တော့ဘူးဘာလို့ဆိုမက်နဲ့ပယ်တယ်ဆိုတာကတခါလဲတောက်ကနေပြတ်သွားပယ်တာနော်ဟိုကျန်းကန်နေမှာပြောတာကတော့မိုးကျူးပြစ်လိုက်တယ်လို့ဟုတ်လားသစ်ပင်မိုးကျူးပြစ်ချလိုက်တယ်သူဒီသစ်ပင်သွားတာပဲဘုကေဆိုရင်နာဟောပေါ့ယူကလီယာလက်နဲ့ပေါ့ဟုတ်လားနော်အေးဒါကြောင့်မို့သောတာပန်ဘာပဲလဲပြောဒိဋ္ဌိနဲ့ဝိသိကိစ္စပဲလေနော်သောတာပန်ဖြစ်ပြီးတဲ့ပုဂ္ဂိုလ်ငါးပါးကိလေသာချိုးသေးလားမချိုးတော့ဘူးဒါကျမ်းကမှာအတိအလင်းရှိနော်ဒါမှတ်ထားကြကောင်းပြီကံဒုတိယသဂရဂံမိမဲ့ရတယ်တဲ့သဂရဂံဖြစ်သွားပြီတဲ့အဲ့ဒီပုဂ္ဂိုလ်ကြတော့ဘာတွေပဲတယ်ဘာကိလေသာကိုမှနောက်ထပ်သူကအထူးမပဲဘူးဒါပေမဲ့လို့ကြံတဲ့ကိလေသာတွေကိုပါသွားအောင်သူကလှုပ်တယ်ငဲကောင်လှုပ်တယ်နော်အော်ခုနသောတာပန်ဖြစ်ပြီးတဲ့ပုဂ္ဂိုလ်ဟာအပယ်မကြတော့ဘူးနော်အပယ်မကြတော့ဘူးဆိုတာဟာအပယ်ကြနိုင်လောက်တဲ့ကိလေသာကိုသူမလှုပ်တော့ဘူးလို့ဆိုလို့တာဟာကိလေသာတွေအပယ်ကြနိုင်တဲ့လောက်တဲ့ကိလေသာတွေတော့လှုပ်ရင်လည်းအပယ်မကြတာမဟုတ်ဘူးဒါအသိအယူနဲ့တက်ကြတယ်ဟောလားတချို့တွေပြောတယ်ဟိုညာရင်တဲ့လူတွေဆိုတော့ငါတော့တော်မှဖြစ်နေပြီအဲ့တော့ငါဘာလို့လို့ကိစ္စမရှိတော့ဘူးအပေမလာတော့ဘူးဟုတ်လားမင်းတော့တော်တော့မဟုတ်ဘူးလို့မင်းတော့မလုံနေပါဘူးဟုတ်လားဒီလိုမတော်ရော်တွေလှုပ်တဲ့လူတွေရှိတယ်ဆရာတွေနော်အဲ့တော့တော်တာဘာအပေမလာဘူးဆိုတာဟာအပေလားနေစေနိုင်တဲ့ဒီအကုသို့ကိုမလုံလို့ကိုအပေမလာတာနော်သူကသူများတက်တော့တတ်သေးတယ်သုံးစားတော့ခိုးသေးတယ်သူအရင်တော့ပြင်းမှားသေးတယ်ဒါမှမဟုတ်သူကတော်တော်ဖြစ်လို့အပေမလာတာဒီလိုမဟုတ်ဘူးနော်အဲ့ဒါအသိရေးကြီးတယ်ဒါဒါလူဘုကြောင့်တရားဓမ္မတွေအကြံမှတ်ကြဆရာဆိုတာအမိမတွေ့ရတာပဲဒီနိုင်ငံမှာလိသာမျိုးတွေရှိတယ်ဟမ်ဒါကြောင့်မို့သောတာပန်ဖြစ်သွားရင်ဒိဋ္ဌိနဲ့ဝိသေကသာပယ်တယ်ဒါအသိစိတ်စိတ်လို့မလွယ်ပါဘူးဟုတ်လားသို့တော့ငါးပါးတိလနဲ့ပြန်ချိန်ကြည့်ကြကိုယ့်ကိုယ်သောတာပန်ချိန်လေးပဲဟုတ်လားငါ
ပေါ်စိကလေးပါလေးများတတ်နိုင်သေးသလားတတ်သေးသလားစသည်ပေါ်လေနော်အဲအရင်လည်းတောက်သေးသလားပေါ့ဟုတ်လားစသည်ဖြင့်အဲ့လိုခုငါးပါးဒီနဲ့ပြန်စိတ်ဆေးကြည့်ဒါမှစိတ်လို့မိမိအတူတူပဲနော်တက်ဆက်တော့လူကြောက်ကတီဟူသွားပြီတရားထုတ်လာပြီတော့သူကသူတော့တယ်မလို့ထင်းနေအောင်လာမေးတောတပံပါလာညာလာလာမေးတော့ဥစဉ်ပြောပြတယ်တောတပံဆိုတာဒိဋ္ဌိနဲ့ဝိသိကစားပယ်တယ်ဒါမှမဟုတ်ဒါကတော့ပုထုရှင်လည်းပဲတရားများများအထုထိုင်တောတပံနီးနီးပဲပယ်နေတာပဲသို့သောကိုရှင်တရားနဲ့ပြန်ကြည့်ကြမင်းတို့ဟုတ်လားငါးပါးသီလကိုဘယ်တော့မှမဖောက်ဘူးမချိုးတော့ဘူးဆိုတာတွတ်စာမှာအတိအင်းရှိတယ်ဆိုတော့ तू ကဒါဖြင့်ကြီးတော့မဟုတ်သေးပါဘူးလေဘောင်း I still kill insects သူပတ်စက်ကလေးပူဟာကလေးသူတတ်အောင်ပါဗောလေအဲ့လိုပြန်ပြီးတော့ချိန်ရတယ်နော်ဟိုဘမပြီမှလူတယောက်တွေ့ဘူးလေသူကလည်းပြောတယ်ဥစဉ်နဲ့တပြည့်တော့တောတဗံဖြစ်ပြီးမှပြန်လျှော့ကြလာတာအမှန်တော့တကယ်ဖြစ်ပြီးမှလျှော့တာမဟုတ်ဘူးသူကသူထင်တာပြောလာသူကသူကသူတရားတော်အထုတ်ထားတာပေါ့ဆိုတော့တွေ့တယ်တော့ကလေးကတွေ့တော့တောတဗံဖြစ်ပြီးလို့ထင်တာတနေ့တော့လူတယောက်ကသူ့ကိုသူကကုန်တယ်ကိုသူပြောနေကုန်ရဲ့အရင်ကမေးလာတယ်ဒီဟာအရင်ဘယ်လောက်ကြာလို့များဆိုတော့ဘယ်ပြောမလဲသူညာပြောရတာပေါ့ညာပြောကြတော့မှသူကပြန်စင်းသားတယ်ဒီမှာငါတော့တော်တာပါမှာပဲနဲ့ညာပြောသလားဆိုတော့သူကလည်းမသိတော့သူ့လည်းနားလည်းတယ်ဆရာကြီးတယောက်သွားမေးတယ်ဆရာကြီးတော်တာပါများလိန်ကြောသေးလားဟာမင်းကွာဘယ်လိန်ကြောအောင်တော့တော်တာပါဆိုတာငါးပါးတီလာအဟာဘာလဲအသက်ဆုံးပြတော့ငါးပါးတီလာကိုထိနေတယ်လို့ပြောတော့မှအားဒါဖြင့်ငါမိုးသေးပါဘူးဆိုတော့တော်တာပါချစ်ကပြန်ကြားဒါမှမဟုတ်သူကတခုတော့ပြောတယ်တပြီတော့ကိုကိုကိုတော်တာပါထိနေတော့အစ်စစ်ကောင်းတာပဲစေကောင်းသိရှိတာ။ဒါမှမဟုတ်တို့ဘာတူကိုတူတော်တော်မှချင်းလေဥစဉ်ရတော့ချင်းပြီဟာ။ဟုတ်လေတခါတလေကိုကလိုက်နေတာတော့မဟုတ်အမှတ်တမဲ့ပြောလိုက်တာဟာလိုက်ရချင်း။အမှတ်တမဲ့မဟုတ်ဘူးမဟုတ်ဘူးအမှတ်တမဲ့မဟုတ်ဘူးအမှတ်တမဲ့ပြောတာမျိုးစေရဏမှာပါတာမျိုးကကိစ္စမရှိဘူး။ဒါစေရဏနဲ့ပြောတာတကယ်ကိုလင်းနေလို့လင်းနေတာဟုတ်တယ်မလားဒါဘယ်လိုပြရလဲဆိုတော့တရားပြရတယ်ကိုကတရားပြရတယ်ပြောချင်တော့ဆိုတော့150ပြရတယ်ပေါ့ဟုတ်တယ်မလား။အဲ့ဒါဆိုညာတာဖြစ်သွားတာ။အဲ့ဒါတော့ညာတာပြင်ချင်တယ်။သူများမထိခိုက်တဲ့ညာတာမျိုးကတော့ဟိုမကျူးလို့ပြောတယ်ကမ္မဝဋ္ဌံမမြောက်ဘူးသူတပတ်အကျိုးပျက်စီးမှကမ္မဝဋ္ဌံမြောက်တယ်ကောင်းပြီအဲ့ဒါကနော်အဲ့တော့သောတာပန်ဟာဒိဋ္ဌိနဲ့ဝိသေကစားပယ်တဲ့အပြင်လောဘဒေါသမောဟကိုလည်းပဲသူကအပယ်ချနိုင်လို့တဲ့ဟာဆိုမလုပ်တော့ဘူးနော်ကောင်းပြီတဂရဂံကြတော့ဒီတဲ့ပွားသွားပြီနော်သူကတဂရဂံကဘယ်ကိလေသာကိုမှထပ်ပြီးတော့အကျွမ်းမဲ့တော့မပယ်ဘူးသို့တော့တဂရဂံမိမဲ့ရလိုက်ရင်ငကူဝရှိတဲ့ကိလေသာပိုးပြီးတော့နူညံတိမ်ွေသွားပြီပို့ပြီးတော့ပါသွားအနာဂါမိမဲ့ရပြီတဲ့နော်အနာဂါမိမဲ့ရတဲ့ခါကျတော့ဘာကိလေသာတွေထပ်ပယ်တယ်လေတဲ့ကာမရာဂနဲ့ဗျာပါဒတဲ့နော်ကျန်ခံအတော့ကာမရာဂဆိုတာဒီလောကမှာရှိတဲ့ကာမဂုဏ်လို့ခေါ်တဲ့ဝိတုပစ္စည်းတွေနော်ဒီဆာလဘဘကြည်မြေဇရာတွေဟုတ်လားကြားဇရာတွေဒါတွေအလုံးကိုကာမဂုဏ်လို့ခေါ်တယ်နော်ဟိုလူတွေကတော့ကာမဂုဏ်ဆိုရင်ဟိုဘဝမျိုးပဲနားလည်လိမ့်မယ်ဆက်စ်လို့ခါမျိုးပဲနားလည်လိမ့်မယ်ဟုတ်လားကာမဂုဏ်ဆိုတော့ဒါတွေမဟုတ်ဘူးမြင်စရာမြင်တဲ့အာယုံကြားတဲ့အာယုံနားတဲ့အာယုံနော်ရှာတဲ့အရသာသိတဲ့အာယုံထိတဲ့အာယုံအာဒါတွေအလုံးဒီကာမဂုဏ်၅ပါးလို့ခေါ်တယ်အဲ့ဒီကာမဂုဏ်၅ပါးနဲ့ပတ်သက်ပြီးတော့သူ့မှာတွေ့တာမှုနော်လူကျင်မှုတောင်းတမှုဘာမှမရှိတော့ဘူးတို့တော့သူမှလောဘလုံးဝကင်းသွားပြီလားဆိုတော့မကင်းသေးဘူးလောဘကြံသေးတယ်ဘာတော့ယူပဘုံတော့သူကရောက်ချင်သေးတာကိုနော်အရူပဘုံတော့ရောက်ချင်သေးတာအဲကြံမို့ရူပရာဂအရူပရာဂဆိုလဲဒီဒီအလွန်တိမ်မွေ့တဲ့ရာဂကတော့သူမှရှိသေးတယ်အဲကာမဘုံမှာရှိနေတဲ့ပစ္စည်းတွေနော်အာယုန်တွေနဲ့ပတ်သက်တဲ့လူချင်းတောင်းတမှုကတော့သူမရှိတော့ဘူးကာမရာဂဒါကြောင့်မို့အနာခံဖြစ်ပြီးရင်အိမ်တော်တဲ့ဘဝနဲ့နေဖို့အများကြီးခင်းသွားတယ်နော်ပြန်တော့နောက်တစ်ခုကတော့ဗျာပါဒဆိုတာဒေါသပြောတာအနာခံဖြစ်ရင်ဒေါသလုံးဝကင်းသွားပြီဘယ်တော့မှစိတ်ဆိုးတာတို့ဒေါသထွက်တာတို့စိတ်ညစ်တာတို့မရှိတော့နော်ပြီးတော့ဒေါသဆိုရမှာကြောက်တာကိုလည်းယူရတယ်ကြောက်တာကိုလည်းဒေါသလို့ပြီးတော့မှယူရတယ်သူကဆုံးနစ်တဲ့ဒေါသလို့ခေါ်တယ်စိတ်ဆိုးတာကတော့ဘာဖြစ်မလဲခက်မြက်တဲ့ဒေါသပေါ့နော်ကြောက်တာကိုဆုံးနေတဲ့ဒေါသဒါကြောင့်မို့ဟုတ်တယ်။ passive ဒေါသနဲ့ active ဒေါသ aggressive ဒေါသပေါ့ဒါကြောင့်မို့အနာခံဖြစ်ပြီးရင်မကြောက်တော့ဘူး။သွား6ဘလောက်6နေနေသူမကြောက်တော့ကြောက်တာလန့်လာသူမှမရှိတော့ဘူး။စိတ်ဆိုးတာမရှိတော့ဘူး။အဲ့ဒါသူပဲ။နော်ဒါကြောင့်မို့
ပုဂ္ဂိုလ်တယောက်ကသူ့ကိုယ်သူအနာဂမဟိဆိုရင်ဆန်းလို့သိလွယ်တယ်။ဟုတ်လားသူစိတ်ဆိုးအောင်ဆန်းကြည့်ပေါ့။ကောင်းပြီအနာဂမနေယဟန္တာဖြစ်သွားပြီတဲ့နော်စတုထမဲ့ရလို့ယဟန္တာဖြစ်သွားတဲ့ခါကျတော့ကျန်တဲ့ကိလေသာခုနပြောတဲ့ရူပါရာဂအရူပါရာဂတို့မာနတို့နော်အဝိဇ္ဇာတို့ဆိုတဲ့မောဟအဝိဇ္ဇာတို့ဆိုတဲ့တရားတွေအကုန်လုံးပယ်လိုက်ပြီအဲ့ဒီကျတော့တခုမှသူပြန်မလာတော့ဘူးလုံးဝ total purity of mind အဲ့ဒီကျမှရတော့ယဟန္တာဖြစ်သွားတယ်ဒါမှမဟုတ်ယဟန္တာဖြစ်ပြီးတဲ့နောက်စိတ်ဆိုးတယ်လို့ရှင်းနိုင်မှာမလားမရှင်းနိုင်ဘူးဟိုကလိုချင်တရားလိုချင်ရှင်းနိုင်မှာမလားမရှင်းနိုင်ဘူးနော်အာမာနကြီးတာတော့ရှိနေမှာမလားမရှိနေတော့အာအလွန်ကိုစိတ်ဟာစင်ကြဲသွားပြီအဲ့ဒါကိုယဟန္တာလို့ခေါ်တာ။ကောင်းအဲ့ဒါအဆင့်၄ဆင့်နော်အရိယာပုဂ္ဂိုလ်၈ယောက်လို့ခေါ်တော့ပေါ့မဲ့အခိုက်မှာဟိုတယောက်ခေါ်တယ်ဖိုးအခိုက်မှာတယောက်ခေါ်တော့၂ယောက်ဖြစ်တော့တော့ပေါ့ဒါကြောင့်မို့၈ယောက်ဖြစ်သွားတာနော်အဲအဲ့ဒီသောတာပတ္တိမဲ့ကိုဘာကြောင့်သောတာပတ္တိမဲ့လို့ခေါ်သလဲနော်အောက်မှာကြည့်ပါရယ်အရိယာမဲ့ဒီဟူသောရေအရင်တို့ရှင်းဥစွာရောက်ချင်းဖြင့်ရအပ်သောမဲ့နှင့်ရှင်တော်စေနော်ဒါမှတ်နိုင်လဲမှတ်ကြရဟုတ်လားသောတာဆိုတာကရေအရင်ဒီနေရာမှာနော်သောတာနာဆိုလဲအဲ့နဲ့လဲဟောတော့နော်သောတာရှင်ဆိုကြောက်ရလားနော်သောတာရှင်နားထောင်နေလူကိုသောတာရှင်လို့ခေါ်တယ်ဟုတ်လားဒါပမာလေးထွန်းထားတဲ့တက်ကလေးနော်ဒီနေရာမှာတော့သောတာကနားမဟုတ်ပါလေရေအရင်အဲ့ဒီရေအရင်တဲ့သူရှင်းဥစွာရောက်သွားတယ်နော်အဲ့ဒီရောက်ချင်းဖြင့်ရက်အပ်တဲ့မက်အဲ့ဒီမက်နဲ့ရှင်တဲ့စိတ်ကိုသောတာပတ္တိမက်စေကောင်းပြီအောင်နာနည်းနည်းကြည့်လိုက်မက်ရဲ့မက်ခင်ရဲ့မက်စေရဲ့ဒီသုံးခုခွဲခြားပြီးသိရမယ်ဟိုတနေ့လုံးမှာပါလေဇန်ရဲ့ဇန်အင်္ဂါရဲ့ဇန်စိတ်အဲဒီနေ့ပါလေမက်ရဲ့မက်ခင်ရဲ့မက်စေမက်ဆိုတာပါလေတဲ့တမ္မာဒိဋ္ဌိစသောမဂ်ခင်၈ပါးသို့မဟုတ်9ပါးအပေါ်နော်ဟိုတခါလေးကျတော့9ပါးဖြစ်တယ်တခါလေးကျတော့၈ပါးဖြစ်တယ်အဲ့တော့မဂ်ခင်၈ပါးဆိုတော့ကြားဦးရတယ်မလားနော်တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာစသဖြင့်ရှိတယ်အဲ့ဒီဟာဒီရဲ့အပေါင်းကိုပေါင်းနေတာကိုဘာလို့ခေါ်လဲမက်လို့ခေါ်တယ်နော်ဟိုနည်းပြောလို့ပဲဇန်ဆိုတာအင်္ဂါ၅ပါးဇန်အင်္ဂါအပေါင်းကိုဇန်ခေါ်တယ်လို့ပဲအဲ့ဒီဟာဒီစုအစုအဝေးကိုမက်လို့ခေါ်တယ်မဂ်ခင်ဆိုတာမဲ့ရဲ့အစိတ်အပိုင်းလို့ဆိုလို့အဲ့ဒီမဲ့အပေါင်းရဲ့အစိတ်အပိုင်းဆိုတော့အတိတစ်ခုစီတစ်ခုစီ individually ပေါ့တမ္မာဒိဋ္ဌိကိုမဲ့ခင်လို့ခေါ်တယ်တမ္မာသင်္ကပ္ပကိုမဲ့ခင်လို့ခေါ်တယ်တမ္မာဝါစာကိုမဲ့ခင်လို့ခေါ်တယ်စသဖြင့်သိရအဲသူတို့ပေါင်းလိုက်၈ပါးအဲ့ဒါကျတော့မဲ့9ပါးပေါင်းလိုက်မဲ့နော်အေးမဲ့ရဲ့မဲ့ခင်ရဲ့မဲ့စိတ်ဆိုတာကအဲ့ဒါဒီနဲ့ရှင်တဲ့စိတ်နော်တချို့မဲ့စိတ်က9 8ပါးလုံးနဲ့ရှင်မယ်တချို့မဲ့စိတ်က9ပါးနဲ့ရှင်မယ်ဆိုတော့အဲ့ဒါနဲ့ရှင်နဲ့စိတ်ကြတော့မက်ဆေ့ဟုတ်ပြီလားအေးဒါကြောင့်မို့သောတာပတ္တိမက်ဆေ့ဆိုတာဗာလဲအရိယာမဲ့ဒီဟုသောရေအရင်တို့ရှင်းဥစွာရောက်ချင်းပြီးရတော့မယ်ဒီတစ်တုံးတစ်ခုကိုမြေထက်ပြစ်ချလိုက်ပါနော်ဒီအဲ့ဒီရေအရင်မြေရေအရင်နဲ့ကြာသွားရင်ဒီတစ်တုံးကတဖြည်းဖြည်းနဲ့သမုဒ္ဒရာပဲသွားတော့မှာပဲဟုတ်လို့မလားအဲ့ဒီအတိုင်းပဲပုဂ္ဂိုလ်ဟာအရိယာမဲ့ဒီဟုသောရေအရင်တို့ရောက်တယ်ဆိုရင်နိဗ္ဗာန်ရောက်တော့မှာပဲဘာဘုရားမှတားလို့မရတော့တေချာသွားပြီနော်ဒါကြောင့်မို့ဒီအရိယာမက်ကိုရေအရင်နဲ့နှိုင်းပြီးတော့ဒီမှာပြောထားတယ်နော်ကောင်းပြီဟိုဖိုးစိတ်ကြတော့ပါတော့အရိယာမက်ဒီဟုသောရေအရင်တို့ရှင်းဥစွာရောက်ချင်းဤအကျိုးဖြစ်တော်စေဖိုးစိတ်ဆိုအကျိုးစိတ်မက်စိတ်ပြီးရင်ချက်ချင်းဖိုးစိတ်ဖြစ်တယ်နော်မက်စိတ်ကအကျောင်းဖိုးစိတ်ကအကျိုးဒီနေရာမှာအကျောင်းနဲ့အကျိုးဟာတကက်ကိုပါမမချားမနဲ့ဇက်တိုက်ဖြစ်တာဒီတနေရာပဲရှိတယ်ဒီလိုဖြစ်တာကမ္မသကုတုကအကျိုးပေးလို့ဆိုတာကနောက်ဘဝသွားအကျိုးပေးမယ်။ဒီဘဝမှာအကျိုးပေးပြီးတဲ့အောင်ကာလအတန်ကြာမှအကျိုးပေးမယ်။နော်တရက်ကြာမှနှစ်ရက်ကြာမှတစ်လကြာမှစတဲ့အကျိုးပေးမယ်။မက်ကအကျိုးပေးတယ်ဆိုတာကတော့ချက်ချင်းအကျိုးပေးတာ။နော်။ဒါကြောင့်မို့ဒီတရားတော်ရဲ့ဂုဏ်တော်တွေထဲမှာအကာလီကောဆိုတဲ့ဂုဏ်ပါတယ်။တွက္ခတော်ရရင်သိလိမ့်မယ်။နော်တွက္ခတော်ဘဝဘဂဝတာဓမ္မအတန်တိတိကောအကာလီကောအခါမလင့်အကျိုးပေးတတ်တယ်နော်အခါမလင့်အကျိုးပေးတတ်တယ်ဆိုတာဖြည့်ဆင်းကျိုးပေးတာသူအကျိုးကတော့ချက်ချင်းလိုက်လားအင်္ဂလိပ်လိုအပြန်အလွန်တော့ကများတယ်ရာဟုတ်လား timeless လို့ဘာလို့ပြန်လာရတာမကိုက်နော် immediate result ဆိုရင်နည်းနည်းအဲ့ဒါကဟုတ်တယ်သို့တော့စကလုံးနဲ့တော့ဟိုစကလုံးအတိပဲတော့မဟုတ်တော့ဘူး
အကာလိကဆိုတော့ကာလဆိုတာအချိန်ခါအဆိုတာမရှိတာအချိန်ခါမရှိတာနော်အကာလိကဒါကြောင့်မို့ဖိုးစိတ်ဆိုတော့ဗာလေအဲ့ဒီမဲ့ရဲ့အကျိုးဖြစ်တဲ့စိတ်ပေါ့လေနော်ဖိုးစိတ်တက္ကရာဂါမိမဲ့ဆိုတော့ဗာရောပဋိသင်္ဍီအားဖြင့်ဤလူပြည်သို့ဒကြိမ်လာတတ်သောပုဂ္ဂိုလ်ဤအဲတက္ကရာဂံပုဂ္ဂိုလ်ပြောတာမဲ့နှင့်ရှင်သောစိတ်တက္ကရာဂံဆိုတာအဲ့လူပြည်ဒကြိမ်ပြန်လာတယ်ဒီလူပြည်မှာတက္ကရာခံဖြစ်ပြီးတဲ့နောက်နော်လူပြည်ပြန်မလာဘဲနဲ့လည်းပဲနတ်ပြည်ဒီမပြည်တွေသွားခြင်းနဲ့သွားနိုင်တယ်သို့တော့လူပြည်တစ်ချိန်ပြန်လာခြင်းနဲ့လာနိုင်တယ်အာတက္ကရာခံပုဂ္ဂိုလ်ဒီဘဝမှာတက္ကရာခံဖြစ်ပြီးတဲ့ပုဂ္ဂိုလ်ဟာလူပြည်တို့တစ်ချိန်ပြန်လာနိုင်တယ်ပြန်လာနိုင်တယ်ဆိုတော့ပဋိသင်္ဍီနေသောအဖြစ်ပြန်လာတာပြောတာနော်ဟိုဒီကနေနတ်ပြည်အလှည့်သွားပြီးပြန်လာတာမျိုးနော်ဒါမျိုးဆိုလိုတာမဟုတ်ဘူးတရားနေဒီဘုရားသေပြီးတော့လူပြန်ဖြစ်တာဒါကိုဆိုလိုဒါကြောင့်မို့ပဋိသင်္ဍီအားဖြင့်လို့ဒီလိုဆိုတယ်အဲ့ဒီလိုပဋိသင်္ဍီအားဖြင့်ဒီလူပြည်တို့တစ်ချိန်သာပြန်လာတတ်တဲ့ပုဂ္ဂိုလ်ကိုတက္ကဒါကံလို့ခေါ်တယ်နော်ဟိုပါဠိစကားမှာတကဆိုတာက once တစ်ချိန်စတိပဲရှိတယ်အာဂါမီဆိုတာကလာတယ်ဆိုတိပဲရှိနော်ဒါကြောင့်မို့တစ်ချိန်လာတတ်တဲ့ပုဂ္ဂိုလ်တက္ကရာကံအဲသူကလူပြည်ဆိုဒီချိန်ပရိသတ်တရားပြပြန်လာနိုင်တယ်နောက်တတိယပုဂ္ဂိုလ်ကတော့ဗါတော့အနာဂံပုဂ္ဂိုလ်တဲ့နော်အနာဂံကြတော့ဗါလဲတော့ပရိသတ်တရားဖြင့်ဤကာမဘုံတို့လူဘုံမဟုတ်ကာမဘုံနော်ကာမဘုံဆိုတာနတ်ဘုံနေမှာပါတယ်လူဘုံနတ်ဘုံအပယ်လေးဘုံကိုကာမဘုံလို့ခေါ်တယ်နော်ပဋိသင်္ဍီအားဖြင့်ဤကာမဘုံတို့မလာတတ်သောပုဂ္ဂိုလ်ဗမာအနာဂံဖြစ်သွားပြီးတော့ဒီဘဝကသေရင်လူလည်းမဖြစ်တော့ဘူးနတ်လည်းမဖြစ်တော့ဘူးဗမာပဲသွားဖြစ်တော့နော်အနာဂံဆိုတာတော်တော်တမာတိအားကြီးမှဖြစ်တာတမာတိအားကောင်းတာအဲ့လိုတမာတိအားကောင်းတဲ့အတွက်ကြောင့်မို့တဂရဂံဖြစ်ပြီးတဲ့နောက်ဇံကိုမရဘဲမหนีဘူးလေရတာပဲတဂရဂံအနာဂံဖြစ်ပြီးတဲ့နောက်ဇံမရဘူးလို့မရှိဘူးလေနော်အဲ့ဒါကြောင့်မို့သူတို့သေတဲ့ခါကျတော့တုဒ္ဓဝါဒဆိုတဲ့ဗြဟ္မာပုံမှာသွားဖြစ်တယ်။တုဒ္ဓဝါဒဆိုတဲ့ဗြဟ္မာဒီအနာဂံဒီအနာဂံဒီမှဖြစ်နိုင်တဲ့ပုံနေ။နော်။ဒါကြောင့်မို့လူပုံလည်းပြန်မလာဘူး၊နတ်ပုံလည်းပြန်မလာဘူး။နော်။ဒါကြောင့်မို့ကာမပုံတို့ပြန်မလာတတ်တဲ့ပုဂ္ဂိုလ်ကိုအနာဂံပုဂ္ဂိုလ်။အဲသူရဲ့အကျိုးနဲ့ရှင်တဲ့စိတ်ကတော့ဒါဖိုးစိတ်ပေါ့လေနော်။နောက်ဆုံးအရဟတဖူဆိုတာပါတော့အရဟတမေဆိုတော့ပါတော့ပူဇော်အထုကိုခံတိုက်တော့ယဟန္တာဒါကတော့အရဟန္တဆိုတော့ပါဠိပုဂ္ဂိုလ်အနှစ်ပေးတဲ့ခါမှာအမျိုးမျိုးပေးလို့ရတယ်ဒီထဲမှာတော့ရှင်းတယ်မှာဆိုလို့ဒီတစ်နှစ်ပဲထည့်ရေးလိုက်တယ်ပူဇော်အထုကိုခံလိုက်တဲ့ပုဂ္ဂိုလ်ကိုယဟန္တာလို့ခေါ်တယ်ပူဇော်အထုကိုခံတဲ့ဆိုသူ့ကိုပူဇော်ရင်အကျိုးအများကြီးရတယ်လို့ဆိုလို့ဟာတိလမရှိတဲ့ပုဂ္ဂိုလ်လှူတာနဲ့တိလရှိတဲ့ပုဂ္ဂိုလ်လှူတာမတူဘူးနော်ရိုးရိုးတိလရှိတဲ့ပုဂ္ဂိုလ်လှူတာနဲ့သောတာပန်လှူတာနဲ့မတူဘူးသောတာပန်လှူတာနဲ့တဂရဂံလှူတာနဲ့မတူဘူးစသည်ဖြစ်ပါဘူးအဲ့တော့ဒီယဟန္တာဆိုတော့သူကလုံးဝစိတ်တန့်ရှင်းနေတဲ့ပုဂ္ဂိုလ်ကိုလှူရတာဖြစ်တော့အကျိုးအများဆုံးရတယ်ဒါကြောင့်မို့ပူဇော်ကိုခံနိုင်တယ်ခံပူဇော်အထုကိုခံတိုက်တဲ့ပုဂ္ဂိုလ်လို့ပြောချင်းပြောရင်ယဟန္တာပဲပြောရမယ်ပေါ့နော်သူကအများဆုံးပုဂ္ဂိုလ်ဒါကြောင့်မို့ပူဇော်အထုကိုခံတိုက်တဲ့ပုဂ္ဂိုလ်ယဟန္တာသူ့ရဲ့ယဟန္တာပုဂ္ဂိုလ်ရဲ့အဖြစ်ရဲ့အကြောင်းဖြစ်တဲ့မဲ့နော်ယဟန္တာအဖြစ်ဆိုတာကရတဖူကိုခေါ်တယ်အဲဒီရတဖူရဲ့အကြောင်းကိုမဲ့လို့ခေါ်ဒါပါပဲနော်အဲသူနဲ့ရှင်တဲ့စိတ်ကိုအရဟတမဲ့စေအဲတခြားအဓိပ္ပာယ်ကတော့ဗာလဲဆိုတော့ကိလေသာတွေကိုအကျိုးမဲ့ပယ်တတ်တတ်တဲ့ပုဂ္ဂိုလ်ဆိုအဓိပ္ပာယ်လည်းရှိတယ်ယဟန္တာဆိုတာခုနပြောဆိုပဲယဟန္တာဖြစ်တော့ကိလေသာကုန်သွားရင်ပါနော်အဲကြောင့်ကိလေသာကိုအကျွင်းမဲ့ပယ်တတ်ပြီးတဲ့ပုဂ္ဂိုလ်လို့ဒီလိုလဲဒီပဲရှိတယ်။အရဟံဂုံတော်ထပ်ဖူးရင်တွေ့ရမယ်နော်အရဟံဂုံမှာဆိုဘုရားဆိုတော့ဤတဲ့သာတာပေါ့လေမျိုးမျိုးဒီပဲကျန်တာလည်းရှိတယ်။ဟောအဲ့ဒီယဟန္တာပုဂ္ဂိုလ်ရဲ့အဖြစ်ဆိုတဲ့ဟာကတော့အရဟတဖူးလို့ခေါ်တာပေါ့နော်အရဟတမဲ့အရဟတဖူး။ဒါမျိုးလောကုတ္တရာစိတ်ရှိပွားကိုပြန်ပြီးတော့ရည်တွက်လိုက်စမ်းပါ။မဲ့နဲ့ဖူးနဲ့တစုံစီသွားကြစမ်းပါ။ဘယ်လိုသွားမလဲ။သောတာပတိမေစေသောတာပတိဖူစေတဂရဂာမိမေစေတဂရဂာမိဖူစေအနာဂာမိမေစေအနာဂာမိဖူစေအရဟတမေစေအရဟတဖူစေနော်ထို့ကြောင့်ဘ
လောကုတ္တရာစိတ်ဘယ်နှပါရှိတယ်လဲ7ပါးမစိတ်4ပါးဖူစိတ်4ပါးတနည်းပြောမှဆိုရင်ကုသိုလ်4ပါးဝိဘက်4ပါးဟုတ်ပြီနော်ဒါလောကုတ္တရာစိတ်7ပါးဩတောတာပန်ကြတော့တောတာပန်ကြပြန်လာတာမလာတာနဲ့ဘယ်လိုနားလဲတောတာပန်ကတော့ခုနှစ်ဘဝလဲဟုတ်လို့မလားခုနှစ်ဘဝအလွန်ဆုံးအဲတန်ထရာမှာလဲဦးမှာပေါ့အပေတော့မတော်ဘူးနော်တန်ထရာဆရာဟိုလူပုံနတ်ပုံပေါ့နော်အဲအပေတော့မလာဘူးအဲသူအလွန်ဆုံးနေရရင်ခုနှစ်ဘဝပဲတဲ့ကောင်းပြီဒီက chances ကအဲ့ဒီလူတွေကတကယ်လို့ဒီတော့တာပါဖြစ်ပြီးနောက်ဘဝပြည့်ရဲ့ချိန်ကြလို့ရှိဒီလူဝဲတဲ့အင်းအမျိုးမျိုးဖြစ်နေတာလူလည်းဖြစ်နတ်ဖြစ်မယ်အဲ့တော့ဒီကဇန်ရတော့ဒီမှာပြုံးနေတဲ့အဆင်တော့မရှိဘူးအမဖြစ်တော့အပေမလားဆိုတာအဲ့ဒါနေရမကြနိုင်ဘူးတိရစ္ဆာန်မဖြစ်နိုင်ဘူးစတဲ့ပေါ့လေဒါကြောင့်မို့တောတပံအနည်းဆုံးတောတပံဖြစ်အောင်အားထုတ်အောင်မယ်ဆိုတဲ့အဲ့ဒီလိုတရားဟောကြတာအဲ့ဒါပေါ့တောတပံဖြစ်သွားရင်တေချာသွားပြီပေါ့စိတ်ချရတယ်ပါဠိလိုသုံးတဲ့ကံနိယတောလို့သုံးတယ်နိတောဆိုတာမြင်းတယ်တေချာသွားပြီပေါ့အပေမလားတော့ဘူးကျိုးစားသွားရင်အထက်ညာအထက်မဲ့တွေကိုရဖို့ပဲရှိတယ်။အော်တိုမက်တစ်ကြီးဖြစ်မှာပေါ့။အမမရ။အော်တိုမက်တစ်ဆွဲဒီတော့လေ။ဟိုခြင်းကိုခြင်းမဲ့အချိန်လေးမျိုးမှာပတ်ဖွားရမယ်ဆိုတာ။ခြင်းလို့ခြင်းရမယ်။ဟိုလေဟို the situation will be such that you will be compelled to practice. ဟာဒီလိုလည်းမဟုတ်ဘူး။ဟိုဘာလို့ဆိုတော့တော်တော်မှအဖြစ်နဲ့လူ့ဘဝကတည်သွားမယ်ဆိုတော့နောက်လူဘဝဖြစ်ခြင်းနဲ့ဖြစ်မယ်သို့သော်တမန်ကြီးပြောတာဟုတ်တယ်ဒီခုနှစ်ဘဝအတွင်းမှာတော့သူဒီယဟန္တာအဖြစ်အောင်တက်ကိုတက်သွားတယ်ဟုတ်တယ်ဟုတ်တယ်ဒါတော့သွားအောင်ဟုတ်တယ်သွားတော့ဒီဘဝမှာတော့သောတာပန်ဖြစ်နေပဲသူကကျင့်ညံ့နေဆိုတော့ဝိဒါခါရအနာရပိန်တို့ကြည့်နော်သူတို့ဘုရားနဲ့လည်းတွေ့တယ်နော်ဘုရားတရားလည်းသူတို့ဘလောက်နားတယ်ဒါမှလို့သောတာပန်မင်းမတက်ဘူးသောတာပန်နဲ့ဖြစ်တော့သူကကြာကြီးနေဦးမှာလေသူတို့တွေကဝတ်ဟုတ်တန်ត្រာဘုတ်မှာပျော်တဲ့လူတွေလို့ဆိုတယ်။ဟုတ်ရှင်နေလူကြတော့မရအောင်ဘူး။တည့်ရသားနဲ့တော့ကတော့ဗံဖြစ်ပြီးဆိုပြီးတည့်ရသားနဲ့မမကျင့်တော့ဘူးဆိုတာတော့ဖြစ်သေးတယ်။ As a probably ဟိုအတက်နှမ်းရှိတဲ့ဘဝမှာတရားရအောင်။အဲ့ဒီလိုဟုတ်တယ်နတ်ဘုံမှာသွားဖြစ်ပြီးတော့အဲ့ဒီမှာအကြာကြီးနေမှာပေါ့။ဟာဟိုနောက်ပိုင်းကျတော့ဘုံစင်းဆန်းဆိုတာရှိတယ်ဟာလား။ဒီလောကကြီးထဲမှာတိတ်ပြီးတော့မွေးလျော်တဲ့ပုံကိုယ်တွေကလည်းအရိယာတော့ဖြစ်ပြီးပြီအရိယာတွေမှာကိလေသာအကုန်လုံးကမပယ်နိုင်သေးတော့ဘူးလောကမှာဘဝတဏှာဆိုရှိသေးတော့ဘောတော့ဒီပထမနတ်ပြည်မှာနေမယ်ဟုတ်လားအဲ့နတ်တဲ့သိတော့ဒုတိယနတ်ပြည်နေမယ်တတိယနတ်ပြည်နေမယ်စသည်ဖြင့်ဘောလေအဲ့လိုသွားမဲ့ပုံကိုယ်တွေလည်းရှိတယ်ဒါတချို့ကြတော့လည်းပဲလောကကြီးမှာကြာကြာမနေချင်ဘူးပေါ့ဟာမြန်မြန်လွတ်ချင်နေဆိုတော့သူတို့ကဆက်အထောက်ရင်ခုနှစ်ဘဝဆိုတာကအလုံးစုံပြောထားတာပေါ့ဟုတ်လားအဲ့ဒုတိယဘဝမှာလည်းသူကတဆင့်တက်သွားရင်ဖြစ်မှာပဲသို့သောအလွန်ဆုံးသောတာပန်ဖြစ်နေနေပိုင်းခုနှစ်ဘဝပဲပေါ့အဲ့အဲ့နောက်ဆုံးဘဝကျရင်တော့သူဧကန္တယဟနာဖြစ်သွားမှာကောင်းပြီအဲ့ဒါကလောကုတ္တရာစိတ်၈ပါးနော်လောကုတ္တရာစိတ်၈ပါးကလည်းအကျဉ်းအားဖြင့်၈ပါးလို့ဆိုရတယ်လောကုတ္တရာစိတ်မှာကရိယာစိတ်ပါရလားတွေ့လားနော်ကမ္မသောဘနာရောကရိယာရှိတယ်မဟုတ်လားရှိတယ်ရူပဝဆရမှာအရူပဝဆရမှာရှိတယ်ဒါမြင်လောကုတ္တရာကျဘာကြောင့်ကရိယာမရှိလားဘာအရိယာတတိယအရွယ်မှာကြည့်နော်ဟာလောကုတ္တရာကရိယာလောကုတ္တရာစိတ်၌ကရိယာစိတ်ဟူ၍မရှိဘာကြောင့်နည်းရဲ့နော်ဘာကြောင့်မရှိတာလဲအဲ့တော့ပထမကရိယာစိတ်ဆိုတဲ့သဘောကိုနားလည်ထားရမယ်ကုသိုလ်စိတ်ဒီပင်ရင်ထပ်ဖြစ်တာဟုတ်တယ်မလားဒီကုသိုလ်စိတ်ပဲဒီလိုစိတ်မျိုးပဲယဟန္တာတဏ္ဍာမှာထပ်ဖြစ်တော့ပါလေကရိယာလို့သုံးတာနော်ပုထုဇဉ်ဘုရားနဲ့တော့ဘုရားရှိခိုးတယ်ကုသိုလ်စိတ်ဖြစ်တယ်ယဟန္တာဖြစ်သွားလို့ပြီးတဲ့နောက်ဘုရားရှိခိုးတယ်ဒီစိတ်ပဲပြန်ဖြစ်တာပဲဒီစိတ်မျိုးပြန်ဖြစ်တာပဲအဲ့ဒီကြတော့ဘာလို့ခေါ်လဲကရိယာအဲ့တော့စိတ်တစ်ခုကထပ်ဖြစ်နိုင်မှာကရိယာဖြစ်နိုင်တယ်ဟုတ်တယ်မလားထပ်မဖြစ်နိုင်တဲ့စိတ်ဟာကရိယာမဖြစ်နိုင်ဘူးနော်အဲ့ဒီအခြေခံနားလည်တာကောင်းပြီဖတ်စမ်းပါလေတော့မက်စိတ်ဒီတဲ့ဒီကြိမ်တာဖြစ်ရွေးရှိတော့ကြောင့်ဒီတဲ့မက်ကဒီကြိမ်ပဲဖြစ်တယ်တဲ့ထပ်ဖြစ်တာမဟုတ်ဘူးဒီတတ္တဝါတယောက်အတွက်တန်ត្រာလုံးမှာမက်ဆိုတာတစ်ခါပဲဖြစ်တယ်ဒီမက်စိတ်ကနောက်တာတစ်ခါတစ်ခါမဖြစ်ဘူးအဲ့တော့ယန္နာဖြစ်သွားပြီးတဲ့နောက်ဒီမက်စိတ်ကပြန်မဖြစ်ရင်ဘယ်လိုလုပ်ပြီးကရိယာစိတ်ရှိတော့မလဲလောကုတ္တရာကရိယာဆိုတာမရှိနိုင်ဘူးเนาะဒါကြောင့်မို့
မက်ဆေ့ဟာဒီချိန်မှာဖြစ်ရရှိတဲ့အတွက်ကြောင့်မို့လောကုတ္တရာစိတ်မှာကြိယာမရှိဘူးနော်တကယ်လို့ဒါမက်ဆေ့ကခက်ခါခက်ခါဖြစ်နိုင်တယ်ဆိုရင်တော့လောကုတ္တရာကြိယာစိတ်ဆိုတာရှိမှာပေါ့နော်အခုတော့ဒီလိုမဟုတ်တဲ့အတွက်ကြောင့်မို့လောကုတ္တရာကြိယာစိတ်ဆိုတာမရှိဘူးတကယ်မက်ကဘာကြောင့်ဒီချိန်မှာဖြစ်ရတာတော့နော်ဒါဒါဦးဇင်းတို့စာရီထဲမှာဒီအမွေးဖြေလှုပ်ထားတဲ့ဟာတွေဟုတ်လားဒီအထကရတီကားဟာတွေဘာကြောင့်မဲဟာဒီချိန်သာဖြစ်ကလေးရဲ့ဗါတဲ့မက်စိတ်ဒီဒီချိန်ဖြစ်ုံမြဖြင့်ဆံရကိရိတာတို့ကိုအကျွမ်းမဲ့ပယ်တတ်နိုင်တဲ့ဖြင့်တော့ဒီချိန်လေးနဲ့သူပြတဲ့ကစားသူပြီးအောင်လုပ်နိုင်တယ်တော့ဒီချိန်လေးနဲ့လုပ်ပြီးနောက်ထပ်ဘာလို့ထပ်ပြီးတော့ဖြစ်ပေါ်နေတော့လဲနောက်ထပ်ထပ်ဖြစ်လည်းပဲသူ့မှာလုပ်เสียကိစ္စမရှိတော့သူ့လို့သူ့ရဲ့ကိစ္စကဘာလို့ဆိုကိရိတာကိုပယ်တဲ့ကိစ္စနော်တပည့်ကြီးတစ်ချက်ထက်နဲ့ခုလို့ပြတ်သွားမှာနောက်တစ်ချက်ဘာလို့ထပ်ခုတ်เสียလို့တော့အဲ့မိုးကြိုးတစ်ခါပြည့်လိုက်တဲ့နဲ့တစ်ပင်ကြီးသေးသွားနောက်တစ်ခါထပ်ပြည့်စံလို့အေးဒါကြောင့်မို့မက်ဟာဒီချိန်ဖြစ်ရုံမျှပြင်ဆံရကိလေသာဆံရကိလေသာဆိုတော့သောတာပတိမက်ဖြစ်ရင်ဒိဋ္ဌိနဲ့ဝိသေကိစ္စပေါ့နော်အနာဂါမိမက်ဖြစ်ရင်ကာမရာဂနဲ့ပြပါဒါစာတွေပေါ့အဲ့လိုဆံရကိလေသာကိုအကျွမ်းမဲ့ပယ်တတ်နိုင်တဲ့ပယ်တတ်နိုင်တဲ့အတွက်ကြောင့်မို့ထပ်ဖြစ်ပေမယ့်လို့ပြုစရာပယ်စရာမရှိတော့ဘူးမရှိရင်ဒါမဖြစ်ဘူးပေါ့နော်ဒါကြောင့်မို့မဖြစ်တာကောင်းပြီအဲ့တော့တခါတစ်ဆင့်လာပြန်တယ်ပုစာနိဗ္ဗာန်ဆိုတာအလွန်အေးမြတ်ချမ်းသာတဲ့တရားတစ်ခုအဲ့ဒီနိဗ္ဗာန်ကိုအာရုံပြုနေရတယ်ဆိုတာဟာတကယ်ချမ်းသာတယ်နော်နိဗ္ဗာန်တော့မဟုတ်တဲ့ဇန်ဇန်ဇန်နဲ့နေနိုင်ရင်ပဲအလွန်ချမ်းသာသွားပြီဟာနိဗ္ဗာန်အာရုံပြုနေနိုင်တယ်ဆိုရင်ဒါကတော့ပြောစရာမရှိဘူးဒါပေမဲ့အရိယာမေ့ရပြီးတဲ့ပုဂ္ဂိုလ်ကအဲ့ဒီလိုနိဗ္ဗာန်ကိုအာရုံပြုပြီးတော့ဒီမက်ကလေးထပ်ထပ်ဖြစ်နေရင်မကောင်းဘူးလားမေ့ရပြီးတော့နိဗ္ဗာန်တစ်ခါနဲ့အာရုံပြုပြီးနောက်ထပ်မပြုနိုင်ရင်နိဗ္ဗာန်ရရတဲ့အကျိုးပဲမလို့စင်္ကြရာလေးတွေရှိအဲ့ဒါကြတော့ဗားရတာမဲ့ရကြည့်သူမြတ်နိဗ္ဗာန်ချမ်းသာကိုအထက်ထက်ခံစားနိုင်ရင်မက်စိတ်အကျဉ်းချင်းထက်၍ဖြစ်တင်သည်မဟုတ်ပါလောဟုတ်လို့မဟုတ်လားတခါရပြီးတော့ပြီးရောဆိုရင်အလုံးကောင်းတဲ့အရာတကူတခါခါပြီးတော်တော်မင်းတော့တာမစားနဲ့ဗားရတော့ဖြစ်ရဖိုးခံစားမှုကိစ္စကိုဖိုးစိတ်ကတာဝန်ယူထားပြီးဖြစ်တယ်ဖိုးစိတ်ကတော့အထက်ထက်ဖြစ်တယ်အဲ့ဒါကြောင့်မို့မဲ့ရပြီးတဲ့ပုဂ္ဂိုလ်ဟုတ်လားပထမဆုံးမဲ့ရတဲ့အခိုက်အတန့်မှာမဲ့ပြီးဖို့ဆက်ဖြစ်သွားဟုတ်လားဆက်ပြပြီးရင်တခြားစိတ်တွေဖြစ်အောင်ဆိုအဲ့ဒီနောက်နော်နာယီချားရွေးဖြစ်စီရက်ချားရွေးဖြစ်စီလနှစ်ချားရွေးဖြစ်စီနိဗ္ဗာန်ကိုအာရုံပြုပြီးတော့ကိုယ်လုံးချမ်းသာလေးခံစားနေခြင်းတဲ့ခါကျတော့ဖို့စိတ်ကဖြစ်ပြီအဲ့ဒါကိုဖို့ဝင်စားတယ်လို့ခေါ်တယ်ဖလတမပါပါစကားစာစကားနဲ့ပြောရင်ရိုးရိုးစကားနဲ့ပြောဖို့ဝင်စားတယ်ဆိုတာအဲ့ဒါပြောဖို့ဝင်စားတယ်ဆိုတဲ့ခါကျတော့ကိုယ်နည်းကပြောတဲ့ဇန်လိုပဲဇန်စိတ်တည်းကြီးဖြစ်နေတာကိုဇန်ဝင်စားတယ်လို့ခေါ်တယ်။ဒီမှာကျတော့ဖို့စိတ်တည်းကြီးဖြစ်နေတာ။အဲ့ဒီဖို့စိတ်ကလည်းဘယ်ကိုအာရုံပြုလဲဆိုတာနိဗ္ဗာန်ကိုအာရုံပြု။အေးဒါကြောင့်မို့နိဗ္ဗာန်ရောနိဗ္ဗာန်ကိုအာရုံပြုပြီးတော့ဒီမျက်မှောက်ဘဝမှာချမ်းသာကိုခံစားဖို့ကဖို့စိတ်ကတာဝန်ယူထားပြီ။အဲ့တော့မက်စိတ်ဖြစ်เสียမလိုတော့ဘူး။အေးဒါကြောင့်မို့မက်စိတ်ဟာဒီချိန်မှဖြစ်တယ်။မက်စိတ်ကဒီချိန်မှဖြစ်တဲ့အတွက်ကြောင့်မို့လောကုတ္တရာစိတ်မှာကရိယာဟူ၍မရှိနိုင်ဘူး။ဒါကြောင့်မို့လောကုတ္တရာမှာကုသိုလ်ဝိဘက်ဒီနှမျိုးသာရှိတယ်လောကုတ္တရာကရိယာရဲ့လို့မရှိဘူးသူကဒီလိုနေတယ်အဲ့ဒီမက်ဆေ့ပူလာပေါ်လာတဲ့အခါကျလို့ရှင်ဖို့စိတ်ကလိုက်တယ်လိုက်တဲ့အခါကျတကယ်လို့အဲ့ဒီပုဂ္ဂိုလ်က at a certain point မှာတစ်ချိန်ကြီးရလို့ရှင်ပြရသွားရသွားလို့ရှင်အဲ့ဒီစိတ်ကြီးကအစနဲ့ပြန်စားတာဒါမှမဟုတ်အဲ့ဒီစိတ်ကတစ်ချိန်လို့ရှိနေတချိန်လို့ရှိတာတော့မဟုတ်ဘူးတို့တော့သူက rest ယူမယ်တခုဖြစ်မယ်ဆိုသူ bodily requirement じゃသူကဖြော့လိုက်တယ်ဆိုတာဖြော့လိုက်လို့ရှိရင်သူအစနေပြန်စားရတော့နောက်ဒီ max ရအောင်ခါပြန်ပြီးအဲ့ဒီဟိုအကုသိုလ်စိတ်တွေပါလေအကုန်လုံးတစ်ခါပြန်ဖဲအဲ့လိုမလုပ်ရတော့ပါဘူးပြီးတော့မှတစ်ခါဖူးပြန်မဟုတ်အဲ့လောက်ထိအဲ့လိုမလုပ်ရတော့ဘူးဟိုတရားပြန်ထိုင်ရတာပေါ့တရားပြန်ဒါမှအဲ့သူတို့ထိုင်တဲ့ခါကျတော့ရောက်ဖူးရမ်းနေရပြန်တော့တော့လွယ်ကူရောက်တယ်လို့ပဲချက်ချင်းရတာပေါ့တို့တော့ဖို့ဆိုဝင်စားနေတဲ့ခါသာဖို့စိတ်ကဖြစ်နေအောင်ဖို့ကြီးလည်းဝင်စားမနေနိုင်ဘူးဆိုတော့စွန့်ခံထွက်ရအောင်မယ်ဟုတ်လားစသည်နဲ့အမျိုးမျိုးရှိတယ်ပေါ့ဘာမှလုပ်စရာမရှိဘူးခန္ဓာကိုယ်ကြီးရဲ့တောင်းဝင်လေးတာကိုလည်းတို့ကသိနေဆိုတော့ဒီအဲ့ခါမှာဘာခေါ်လဲလူသုံးရှိပါလေအဲ့ဒါချမ်းသာခိုးစရာနေရာလေးတခုပေါ့ချမ်းသာရအောင်ခိုးစရာနေရာလေးတခုလို့ဟင်ခိုးလို့မို့လားအဲ့ဒီလိုဒီဖလတမဘကိုဝင်စားတာအဲဖလတမဘဝင်စားနေတဲ့အချိန်ခါမှာနိဗ္ဗာန်ကိုအာရုံပြုနေတဲ့အတွက်ကြောင့်မို့ချမ်းသာအစစ်မအောင်ပြုနေတဲ့အတွက်ကြောင့်မို့သူကသိချမ်းသာတယ်အဲဒ
ီဖလားတောင်ဘာကြီးကြတော့လည်းပဲဝင်စားလို့ရမနေနိုင်ဘူးလဲဟုတ်လားခန္ဓာကိုယ်ခန္ဓာကိုယ်ကခန္ဓာကိုယ်ပဲဒီခန္ဓာကိုယ်နဲ့ပတ်သက်တာကတော့အစားတော့စားပြရမယ်ဟုတ်လားကောင်းပြီအဲ့ဒါကလောကုတ္တရာစိတ်ပြီးသွားပြီဆိုတော့အချင်းပြီးသွားပြီနော်လောကုတ္တရာအချင်းဘယ်လောက်ရှိလဲ7ပါးဒါကြောင့်မို့လောကီစိတ်87လောကုတ္တရာစိတ်7ပါးပေါင်းလိုက်စမ်း89အဲ့89ကိုစာစကားနဲ့ခေါ်တော့ဘယ်လိုခေါ်လဲစိတ်တစ်ခုရုပ်90နော်တစ်ခုရုပ်စာတစ်ခုယော့နေတာကိုဆိုလိုတယ်နော်စိတ်ကတစ်ခုယုတ်က90လို့အဲ့လိုမထင်ကြနဲ့ဟုတ်လားဒါကဟိုပါဠိတုံးဘုန်းကြီးတုံးပါဠိမှာ89ခဏမရှိဘူးနော်89 29 39မရှိဘူး89ဆိုရင်သူက20တစ်ခုယော့အဲ့လိုတုံးတယ်အဲ29ဆိုရင်30တစ်ခုယော့ဒီလိုယူသွားတာအဲ့ဒါကြောင့်မို့89ကျဆိုရင်90တစ်ခုယော့ရော့တာကိုယုတ်တယ်လို့ယုတ်လျော့နေစမ်းတယ်ဒါစိတ်တစ်ခုယုတ်ယုတ်ဟာရပ်ပလက်တစ်ချောင်းကင်တတ်တတ်နဲ့ယုတ်အောင်ပါနော်ဟိုရက်ကောက်တစ်ချောင်းကင်ပတ်တတ်နဲ့ယုတ်အောင်မဟုတ်ဘူးဟုတ်လားဒါမို့စိတ်တစ်ခုယုတ်90နော်စိတ်တစ်ခုယုတ်90မဟုတ်ဘူးဟုတ်လားအဲစိတ်အကျဉ်းအပြင်ဘယ်လောက်ရှိလဲ89ပါရှိတယ်နော်ကဲအဲ89ပြန်ပြီးတော့အစနေပြန်ပြီးတော့ကြည့်လိုက်ကြအောင်ပထမဆုံးအတန်းနော်ဟိုဟို dot dot တိကြည့်ရင်ပထမဆုံးအတန်းဟာပါလေအကုသိုလ်စိတ်12ပါးနော်အကုသိုလ်စိတ်12ပါးဒါပထမအတန်းနံပါတ်1အတန်းနော်တခုပဲကြည့်တခွက်ပဲကြည့်ဟမ်အဲပထမဆုံးအတန်းဟာပါတော့အကုသိုလ်စိတ်12နော်ပြီးတော့နောက်အတန်း3တန်းတွဲအဲ့ဒါကအဟိတ်စိတ်18နော်အဲနောက်တစ်ခါ3ခုတွဲ3တန်းတွဲကာမဝဆရသောဘနာစိတ်24နော်နောက်တစ်ခါ3တန်းတွဲရူပဝဆရစိတ်15ခုနောက်တစ်ခါ3တန်းတွဲအရူပဝဆရစိတ်12ခုနော်နောက်ဟာကျတော့အကျယ်ကိုကြီးပဲပြီးတော့40လောက်ထားနော်အဲ့တော့လောကုတ္တရာစိတ်10ပါးလို့ဆိုတဲ့အခါကျတော့ကိုဒီဟာတစ်ခုလုံးမှတစ်ယူရမှာနော်ဟို5ခုရှိတယ်မလားပထမအတန်းအဲ့ဒီဟာကိုမှတစ်လိရောအဲ့အဲ့ဒါသောတာပတ္တိမက်ဆေ့ဒုတိယတဏ္ဍာန်လုံးကသက္ကရာဂามိမက်ဆေ့တတိယတဏ္ဍာန်လုံးကအနာဂามိမက်ဆေ့စတုထတဏ္ဍာန်လုံးကအရဟတမက်ဆေ့နောက်တစ်ခုသောတာပတ္တိဖို့စိတ်သက္ကရာဂามိဖို့စိတ်အနာဂามိဖို့စိတ်အရဟတဖို့စိတ်ဒါကြောင့်မို့စိတ်89ပါးလို့ပြောရင်အဲ့ဒီ40ကို10ခုပဲယူရအောင်နော်တဏ္ဍာန်ကိုတစ်ခုပဲယူရအောင်ဟာနောက်ဆုံးဟိုနှစ်စုဟာဟမ်တစ်ခုပဲယူရမယ်အဲ့ဒါဟာအဲ့ဒီလောကုတ္တရာစိတ်က10ပါးဟုတ်ကလားကောင်းပြီခွန်ပြန်ခွဲလိုက်ကြအောင်ဆိုအကုသိုလ်စိတ်12ပါးနော်ပြီးတော့နောက်3တန်းတစုကအဟိတ်စိတ်18ပါနောက်3တန်းတစုကကာမဝဆရသောဘနာစိတ်24ပါနောက်3တန်းတစုကရူပဝဆရစိတ်15ပါနောက်3တန်းတစုကအရူပဝဆရစိတ်12ပါနောက်ဟာကို10ခုပဲယူမယ်နော်ဟုတ်ပြီလားကဲနောက်တစ်ခေါက်ပြန်ကြအောင်ဆိုပထမအတန်းကပါတော့အကုသိုလ်စိတ်12ပါနော်ဒုတိယအစုကအဟိစိတ်18ပါတတိယအစုကကာမဝဆရသောဘနာစိတ်24ပါနောက်တစုကရူပဝဆရစိတ်15ပါနောက်တစုကအရူပဝဆရစိတ်12ပါဟောဒီပထမဒီ4ခုကဘာလို့မဆိတ်4ပါနော်နောက်4ခု4တန်းကဖိုးစိတ်4ပါဟုတ်ပြီလားကောင်းပြီအသေးစိတ်သွားအောင်မယ်နော်ပထမအတန်းကပါတော့အကုသိုလ်နော်အဲဒုတိယအစုမှာပထမအတန်းကပါတော့အကုသိုလ်ရဲ့အကျိုးဖြစ်တဲ့စေအကုသလဝိပဿနာနော်ဒုတိယအစုမှာဒုတိယအတန်းကကုသိုလ်ရဲ့အကျိုးဖြစ်တဲ့စေကုသလဝိပဿနာနော်ဒုတိယအစုမှာတတိယအတန်းသုံးလုံးတန်းကပါတော့အဟိတ်ကရိယာလို့ခေါ်တယ်နော်အဟိတ်ကရိယာစေတဲ့ပြီးတော့နောက်
နောက်သုံးခုမှာပထမအတန်းကပါလေကာမဝဆရာကုသိုလ်ဒုတိယအတန်းကကာမဝဆရာဝိဘက်တတိယအတန်းကကာမဝဆရာကရိယာနော်ခါနောက်အုပ်စုတစ်ခုမှာပထမအတန်းကပါနော်ရူပဝဆရာကုသိုလ်ဒုတိယအတန်းကရူပဝဆရာဝိဘက်တတိယအတန်းကရူပဝဆရာကရိယာနောက်သုံးခုမှာပထမအတန်းကအရူပဝဆရာကုသိုလ်ဒုတိယကအရူပဝဆရာဝိဘက်တတိယကအရူပဝဆရာကရိယာဟုတ်ပြီနော်ဒီခါဟိုနောက်ဆုံးဟာမှာပထမအုပ်စု၄ခုမှာပထမအတန်းကအာသောတပတ္တိမေဒုတိယအတန်းကသကဒါဂါမိမေတတိယအတန်းကအနာဂါမိမေသတုထအတန်းကအရဟတမေနောက်၄ခုမှာပထမအတန်းကသောတပတ္တိဖို့အဲဖို့စိတ်ပေါ့လေနော်ဒုတိယအတန်းကသကဒါဂါမိဖို့စိတ်တတိယအတန်းကအနာဂါမိဖို့စိတ်စတုထအတန်းကအရဟတဖို့စိတ်ဟုတ်ပြီလားအေးအားလုံးပေါ့လေတော့စိတ်89ပါဥစဉ်တို့ရထားတယ်နော်လောကီစိတ်81လောကုတ္တရာစိတ်8ခုတခါလောကီစိတ်ထဲမှာကာမဝဆရစိတ်54နော်မဟေကုစိတ်29နော်ရူပါသစိတ်နဲ့အရူပါသစိတ်ကိုမဟေကုစိတ်လို့ခေါ်တယ်။ကောင်းပြီ။နောက်ထပ်ဘာပြောစရာရှိတယ်လဲ။လောကုတ္တရာအကျယ်ဆိုတာရှိသေးတယ်။နော်။လောကုတ္တရာကအခုပြောခဲ့တဲ့အတိုင်းဆိုတော့7ပါးရှိတယ်။နော်။အဲ့ဒီလောကုတ္တရာ7ပါးကတဲ့ဇန်အင်္ဂါနဲ့ရှင်တဲ့ရှင်တာကိုကြည့်လိုက်ရင်လေဆိုရင်ဇန်အင်္ဂါနဲ့ရှင်တာကိုလိုက်ပြီးတော့ပြောမယ်ဆိုရင်တော့ကိုတဲ့လောကုတ္တရာက40ဖြစ်နေတယ်နော်ဘာကြောင့်လဲဆိုရင်တစ်ခုတစ်ခုမှာ၅ခု၅ခုဖြစ်သွားတယ်ရူပါသစိတ်လေးလာတော့ကဇန်ဘယ်နှပါးရှိလဲ၅ပါးရှိတယ်ပထမဇန်ဒုတိယဇန်တတိယဇန်သုတ္တဇန်ပင်စမဇန်ဟုတ်တယ်မလားပထမဇန်မှာဇန်အင်္ဂါ၅ပါးရှိတယ်ဒုတိယဇန်မှာဇန်အင်္ဂါ၄ပါးရှိတယ်တတိယမှာ3ပါးစတုထမှာ2ပါးပင်စမမှာ2ပါးပဲเนาะ5 4 3 2 2ကောင်းပြီအဲ့တော့ message ပေါ်လဲခါကြတော့အဲ့ဒီ message ကလည်းအဲ့ဒီဇာအင်္ဂါစေတသိက်တွေနဲ့ရှင်းတာပဲရှင်းတဲ့ခါကျတော့အဲ့ဒီရှင်းတဲ့စေတသိက်တွေထဲမှာဇာအင်္ဂါ5ပါးလုံးရှိရင်အဲ့ဒီ message ကိုပထမဇာ message တကယ်တော့ဇာစိတ်က message မဟုတ်ဘူး message ကဇာစိတ်မဟုတ်ဘူးเนาะဇာဟာဇာမဲ့မဲ့ဟာမဲ့ပဲသို့တော့ဇန်နဲ့တူတဲ့ message လို့ဆိုပထမဇန်နဲ့တူတဲ့ message ဘယ်လိုတူတာလဲဇန်အင်္ဂါ၅ပါးနဲ့ရှင်တာချင်းတူတာရူပဝဆရပထမဇန်ကဇန်အင်္ဂါ၅ပါးနဲ့ရှင်တယ်လို့ဒီ message ကလည်းဇန်အင်္ဂါ၅ပါးနဲ့ရှင်တယ်ဒါကြောင့်မို့သူ့ကိုပထမဇန် message လို့ခေါ်တယ်နားလည်ပြီနော်အဲတော့ရှင်းရှင်းလင်းလင်းနားလည်ထားမှာပါလေဇန်ဟာဇန်ပဲမဲ့ဟာမဲ့ပဲနော်ဇန်စိတ်ဟာ message မဟုတ်ဘူး message ကဇန်စိတ်မဟုတ်ဘူးသို့တော့ဒီ message ကိုဘာကြောင့်မဲ့ဇန်စိတ်လို့ခေါ်တယ်လဲဇန် message လို့ခေါ်တယ်လဲဆိုရင်ဇန်နဲ့တူတယ်ဇန်နဲ့တူတာဘယ်လိုတူတာလဲဇန်အင်္ဂါရှိရရင်တူတာနော်အဲ့တော့သောတပတ္တိမေပေါ်တဲ့အခါကျတော့အဲ့ဒီဇန်အင်္ဂါ၅ပါးလုံးနဲ့အတူတူပေါ်တဲ့ပုံစံတွေရှိပြီနော်အဲ့ဒီပုံစံတွေဖို့အဲ့ဒီစိတ်ကပါလေပထမဇန်သောတပတ္တိမေစိတ်ဟုတ်လားတခါလေကျတော့ဇန်အင်္ဂါ၅ပါးတည်းကတပတ်မပါလာဘူးဖြစ်နေနေသားအဲ့ဒီခါကျတော့ဒုတိယဇန်မက်ဆေ့เนาะတခါနောက်တစ်ခုတခါထပ်မပါပြန်ဘူးတတိယဇန်နောက်တစ်ခုမပါပြန်ဘူးစတုထဇန်ပြီးတော့တခါဥပေက္ခနဲ့ဧကကတပါမယ်ဆိုရင်ပင်စမဇန်เนาะအဲ့တော့အမှန်ကတော့အဲ့ဒီဇန်နဲ့ဇန်အင်္ဂါရှိပုံချင်းတူတဲ့မက်ဆေ့လို့ဆိုလို့ဒါသိချာရေးကြည့်တယ်တွေ့ချက်ကျတော့ဇန်နဲ့မနဲ့ရောနေတတ်တယ်ဇန်စိတ်လည်းပြောသေးတယ်မက်ဆေ့လည်းပြောသေးတယ်ဇန်ဟုတ်ရင်လည်းမက်မဟုတ်အောင်မက်ဟုတ်ရင်လည်းဇန်မဟုတ်ရအောင်เนาะကောင်းပြီတပ္ပဇံဒီလိုဖြစ်ကုန်တာတော့ ਨੇ ဆိုတော့ဒီနေရာမှာနားလေဖို့ကမဲ့ရအောင်အားထုတ်တဲ့ပုဂ္ဂိုလ်မှာပထမဇံရပြီးမှအားထုတ်တဲ့ပုဂ္ဂိုလ်ရှိတယ်။ဇံမရဘဲနဲ့ဝိပဿနာတန့်ပြီးတော့အားထုတ်တဲ့ပုဂ္ဂိုလ်ရှိတယ်။ဇံမရဘဲနဲ့ဝိပဿနာတန့်ပြီးတော့အားထုတ်တဲ့ပုဂ္ဂိုလ်မဲ့ရတဲ့အခါကျတော့အဲ့ဒီမဲ့မှာဇံက၅ပါးလုံးပါတယ်။ဒါကြောင့်မို့သူကျတော့ပထမဇံနဲ့တူတဲ့ message ကြီးဖြစ်တော့တာတခြား message တော့သူမဖြစ်ဘူး။နော်။အေးဇန်ရပြီးမှမဲ့ရအောင်အားထုတ်တဲ့ပုံကိုကြတော့အမျိုးမျိုးတွေလာတော့တယ်။နော်။အဲ့ဒီအမျိုးမျိုးတွေကိုဒီဟိုစာမျက်နှာမှာဇေယျကွက်ကလေးနဲ့အဝါလေးနဲ့ပြထားတယ်။ဒါလေးနဲ့
နားလည်အောင်ကြည့်เนาะအဲ့တော့အာထုတ်တဲ့အခါမှာဉာဏ်ရတဲ့ပုဂ္ဂိုလ်ကဒီတရားအာထုတ်ပြီဆိုတော့သူတို့ကဘာလုပ်လဲပထမဆုံးပါဒကဇံတဲ့ပါဒကဇံဆိုတာအခြေခံတဲ့ဇံလို့ဆိုလို့เนาะ basis basis ဉာဏ်နောက်တစ်ခုကဘာလဲတမ္မတိတဇံဒါကသုံးသက်ဆင်ခြင်တဲ့ဇံเนาะနောက်တတိယတစ်ခုကဘာလဲပုဂ္ဂလစ္စာတရားတဲ့ဒါပုဂ္ဂိုလ်ရဲ့အလိုเนาะ wish ပြီးတော့မှနောက်ဆုံးပေါ်တဲ့မဲ့ဒီလေးမျိုးနားလည်ရအောင်အဲ့တော့ဆိုတော့ तू ကပထမဇံရပြီးသားပုဂ္ဂိုလ်ဆိုတော့ကိုပထမဥစ္စာ तू ကဇံဝင်စားလိုက်တယ်ဆိုတော့အဲ့ဒီဇံဒီဝိပဿနာရဲ့ basis ဖြစ်မယ်เนาะအဲ့ဒီပထမဇံကိုဝင်စားပြီးတဲ့နောက်အဲ့ဒီဇံကနေပြီးတော့သူထလိုက်တယ်ထတယ်ဆိုတာလူထတာပြောတော့မဟုတ်ဘူးသူဇံစိတ်ကွယ်သွားပြီးတော့တခါကမ္မဟိုရိုးရိုးစိတ်တံပြတယ်အဲ့ဒီခါကျတော့သူကဘာကိုဝိပဿနာရှုတယ်လဲပကိဉ္စကသင်္ခါရကိုဝိပဿနာရှုပကိဉ္စကသင်္ခါရဆိုတာဟိုရိုးရိုးစကားနဲ့ပြောရင်ယုံနံကိုဆိုလို့နော်ယုံနံကိုရှုတယ်ဒါစာသုံးလဲနားလဲအောင်ဆိုလို့ပကိဉ္စကသင်္ခါရလို့ထည့်ရေးထားတယ်ဟုတ်လားပကိဉ္စကသင်္ခါရဆိုတာရိုးရိုးပြောရင်ဘာလဲလောကီယုံနံနေပေါ့ဝိပဿနာရှုတယ်ဆိုတာဒါတွေရှုတာပဲနော်ထွက်တာဝင်လာရှုတယ်ဆိုတာရုပ်ရှုတယ်စိတ်တည်ပြေတာပြုတာရှုတယ်ဆိုတာနာရှုတယ်နော်အဲ့တော့အဲ့ဒီယုံနံကိုရှုတယ်သူ့မှာဘယ်လိုမှဆန္ဒမရှိဘူးဆိုတော့ဟာလာပထမဆန္ဒနဲ့တူတဲ့မက်ဘောပေါ်ခြင်းနဲ့ဒုတိယဆန္ဒနဲ့တူတဲ့မက်ဘောခြင်းနဲ့ဆန္ဒလည်းမရှိဘူးဆိုရင်တဲ့သူ့မှာပေါ်တဲ့မက်ဟာဘာဖြစ်မလဲပထမဆန္ဒမက်ဖြစ်မယ်ပထမဆန္ဒနဲ့တူတဲ့မက်စိတ်ပေါ်လိမ့်မယ်ဘာကြောင့်လဲသူကပထမဆန္ဒကိုအခြေခံလိုက်ဝိပဿနာအခြေခံပြုခဲ့တာနော်နားလည်နောက်တစ်ခုကြတော့ကြည်သူကတော့ပါဒကဇံမလုပ်ဘူးတဲ့နော်ကျုပ်ဇာဇံမဝင်စားဘူးဒါမှမဟုတ် तू ကဇံရပြီးသားပုဂ္ဂိုလ်ဖြစ်တဲ့ခါကြတော့ဝိပဿနာရှုတဲ့အခါမှာရပြီးသားဇံကိုပဲရှုလိုက်တယ်အခုချင်းမဝင်စားဘူးငိုငကိုတော့ဝင်စားထားဘူးတဲ့ဇံပေါ့အဲ့ဒီဇံကို तू ကရှုတယ်ဝိပဿနာရှုတယ်ခုနလိုယုံနာဝိပဿနာမရှုတော့ဇံကိုပဲတာဟုတ်အနိစ္စဒုက္ခအနတ္တနဲ့ရှုတာနော်ဇံဆိုတာခုနဝိတဝိသရာပေတိဒုက္ခဧကိတဇံအင်္ဂါ၅ပါးအစုဝေးမို့လားအဲ့ဒီဟာကိုတုံးမို့အဲ့ဒီဇံအင်္ဂါတွေကိုအနေစာပဲဒုက္ခပဲနဲ့တပ်ပြီးရှုနော်ပြီးတော့သူ့မှာလဲဆန္ဒအထူးမရှိဘူးဆိုတာတော့တဲ့အလိုအထူးမရှိဘူးဘယ်ဇံပေါ်ခြင်းလဲဆိုအထူးမရှိဘူးဆိုရင်သူ့မှာမက်ပေါ်တဲ့ခါကျတော့ဘယ်ဇံနဲ့တူတယ်မက်ပေါ်လဲပထမဇံနဲ့တူတယ်မက်ပဲပေါ်အဲ့တော့ပါဒကဇံနဲ့တမ္မတိတဇံဒီနှစ်ခုဒီနှစ်ခုကစားသွားလိုက်မယ်နော်တတိယဟာကြည့်လိုက်စမ်းအော်သူကဇံနဲ့အများကြီးရထားတဲ့ပုဂ္ဂိုလ်အဲ့တော့ပထမဇံသူကဝင်စားလိုက်တယ်နော်ပထမဇံဝင်စားပြီးတော့ပထမဇံကထပြီးတော့ရှုတဲ့အခါကျတော့သူကဒုတိယဇံသွားရှုတယ်ငကူကရောက်ဖို့တဲ့ဒုတိယဇံပါအခုချက်ချင်းမဝင်စားဘူးသူနော်အဲ့လိုရှုတဲ့အခါကျတော့သူ့ရဲ့ဆန္ဒကငါမက်ပေါ်ရင်ပထမဇံနဲ့တူတဲ့မက်ပေါ်ပါစေလို့ဒီလိုဆန္ဒရှိအဲ့ဒီကျတော့သူ့ဆန္ဒအလိုက်ပေါ်လိုက်နော်ဗာမဲ့ပေါ့လေပထမဇံမဲ့ဖြစ်ပေါ့ဟုတ်ပြီလားရှင်ပြန်ဒီလိုဖြတ်ပြီးတော့အဲ့ဒီပါရကဇံရင်ဒီမှာဒီတဆိုင်နည်းနည်းပြန်ရှင်းရအောင်ဒီကောင်းစင်အေးပါရကဆိုတာအခြေခံကိုပါရကလို့ခေါ်တယ်နော် basis အခြေခံနဲ့နာမတိတဆိုတာသုံးသက်တယ်သုံးသက်တဲ့ဇံလို့ဆိုလို့သုံးသက်တဲ့ဇံဝိပဿနာရှုတာလို့ဆိုလို့လားအမှန်ကတော့အခြေခံတော့ဝိပဿနာမရှုဘူးဒီဇံဝင်စားလိုက်တာအဲ့အခြေခံဝိပဿနာရှုတဲ့အခါကျတော့သူပကိဉ္စကသင်္ခါရဆိုရုပ်နဲ့ရှုခြင်းနဲ့ရှုမဲ့ဇံရှုခြင်းနဲ့ရှု။နော်ဒါကြောင့်မို့တမ္မတိတဇံဆိုတာကဝိပဿနာအရှုခံရတဲ့ဇံ။နော်ပါရကဇံဆိုတာကအခြေခံအပြုခံရတဲ့ဇံ။ကောင်းပြီ။ကောင်းပြီ။သူကပထမဇံအခြေခံလိုက်တဲ့ပထမဇံဝင်စားလိုက်တယ်။ပထမဇံကထပြီးတော့ဒုတိယဇံကိုသူကဝိပဿနာရှုလိုက်တယ်။ဟုတ်လား။ဒါပေမဲ့လို့သူရဲ့ဆန္ဒကဒုတိယဆန္ဒတူတယ်မဲ့ဖြစ်စီချင်းနော်ဆိုရင်ဘာပေါ်မလဲဒုတိယဆန္ဒတူတယ်မဲ့ပဲပေါ်လိမ့်မယ်သူ့လူဆန္ဒအတိုင်းဖြစ်ရမယ်ဒါကောင်းပြီပထမဆန္ဒကိုအခြေခံပြုတယ်ဒုတိယဆန္ဒကိုဝိပဿနာရှုတယ်သူ့မှာ no particular wish နော်ဘယ်ဟာပေါ်ပါစေလို့သူ့မှာမယူပေါ်ချင်တာပေါ်ဆက်တိပဲပေါ်တယ်ဘာပေါ်မလဲအဲ့ဒါကျတော့ဒုတိယဆန္ဒသူကအခြေတန်းကြတာပေါ်မှာပေါ့ဟုတ်လားဟိုပထမနဲ့ဒုတိယကိုသူကပထမနဲ့ဒုတိယနှစ်ခုကိုအခြေတစ်ခုကိုအခြေခံပြုပြီးတော့တစ်ခုကိုဝင်စားပြီးတော့ဟာလေသုံးသက်ပြီးတော့လိုချင်ရင်တော့လိုချင်တာရမယ်ဘာမှလိုချင်တယ်မဟုတ်ဘူးဆိုရင်တော့ကောင်းလာရမယ်ပေါ့အဲ့ဒီတည်းသွားမယ်နော်အေး
နောက်တစ်ခုကပါလဲဒုတိယဇန်အခြေခံပြုတယ်ပထမဇန်ဝင်စားတယ်နော်သူ့မှာအထူးအလိုမရှိဘူးဆိုရင်လည်းပဲဒုတိယဇန်နဲ့တွေ့ရမယ်ပေါ့မယ်နော်တောင်းမင်းသူ့မှာပါရကဇန်မရှိဘူးတဲ့အောက်မှာကြည့်လိုက်ရင်သူကဇန်မရတဲ့ပုဂ္ဂိုလ်ကိုဒါအစားလုံးကပြောပြပါနော်ပြီးတော့ရှုတော့သူကဗာလဲဇန်ပဲရှုနိုင်မလဲသူကဇန်မမရပါပကိနိကတေခါရရုပ်နာမရှိပါဘူးအလိုမရှိဘူးတဲ့ပထမဇန်ပဲနော်ပထမဇန်နဲ့တွေ့ရမယ်ပဲအလိုရှိလဲသူကတော့မရနဲ့အလိုရှိလို့ကမဖြစ်ဘူးသူကဟုတ်တယ်မလားသူဇန်မရတဲ့ပုဂ္ဂိုလ်တခါနောက်တစ်ယောက်ကြတော့ဇံတော့ရတယ်သူကဒါမလို့ဇံကိုပါရကမပြုတ်ဘူးတဲ့နော်ပြီးတော့ချွတော့လည်းပဲပကိနေကတင်ခါရပဲရှိတော့ဇံကိုလုံးဝသူမတုတ်ဘူးပေါ့အဲ့ဒီပုံကမျိုးကြတော့လည်းပဲပထမဇံနဲ့တူရမယ်ပဲပေါ့မှာနော်ဘာလို့ဆိုအဲ့မှာမက်ဆေ့ချ်ပေါ်လိုက်တယ်ဆိုဒီဝိတက်ဝိဆရာ၅ပါးကပါလာတော့တာပေါ့ကောင်းပြီဒါဖြင့်အခုဒီမှာပေးထားတာကဒုတိယနဲ့ပထမကိုပေးထားတယ်ဒါအမျိုးမျိုးရှက်ဖလိုလုပ်နိုင်တယ်ငါသံငါမျိုးရှိအောင်နော်ပထမဇံကိုပါရကပြုတဲ့တတိယဇံကိုဆင်ခြင်မယ်ဟာပထမဇံကိုပါရကပြုမယ်စတုထဇံဆင်ခြင်မယ်ဒါသုတဇံပါရကပြုမယ်ပထမဇံအဲ့ဒါကြီးလှဲလိုက်ရင်အများကြီးထွက်သွားမယ်နော်အဲ့တော့ဗာလဲပုဂ္ဂိုလ်ရဲ့အလိုရှိရင်ပုဂ္ဂိုလ်အလိုအတိုင်းဇံနဲ့တူရမယ်ဖြစ်မယ်ပုဂ္ဂိုလ်အလိုမရှိ